ဖြစ်ကြသောဖျာတိဟုသောအမျက်ဆုံးယရဏတရားတိဟုသောအမျက်ဆုံးယရဏတံဃာတိဟုသောအမျက်ဆုံးယရဏဤအမျက်ဆုံးသောယရဏ၃ပါးဥထိတ်ထားလျက်ကျေຊုရှင်အမိအဖဆရာသမားတို့အားယိုသိမြนูလက်စုံမိုး၍ ရှ S 1> <S 1 so on on ိခိုးပ so ူဇော်ဖူးမြော်မှန်လျော့ကြော့ကြရသောဘူဇဝန္တဗနာမကု து ကံစေတနာသတ္တပညာဝိရိယတို့ကြောင့်မိမိတို့ بوا များအားထုတ်ကြဆဲဖြစ်သောวิปัทนาญันทีလင်းမြန်စွာแม่ญันတို့จี้สู่ပြုသောอาภิ မအိုရမနာရမသိရမမွေးရမကွယ်ရဖြစ်တဲ့နိဗ္ဗာန်တို့မရောက်ရောက်အောင်မရရအောင်ကြင့်ကြံကြိုးကုပ် بوا မြအားထုတ်လွယ်နိုင်ကြသည်ဖြစ်စေ။ အာဟမဟံဝရာမိတံဝရိထာသမ္မာတေနမောတတဘဂဝါတော်အရဟတောသမ္မာတံဗုဒ္ဓတာ Budham oh, Taranam gesami, damam Taranam gesami, tanggam Taranam gesami. Budham oh, daranam gesami, daranam gesami, Dudi yang bi damam daranam gesami. yang bi tanggam daranam Tadi yang bi bodam daranam Tadi yang bi bodam daranam

Pana di pada Wiramani, teka badan tamadi yami. Pana Adina dana Wiramani, teka badan tamadi yami. Adina dana sariya Wiramani. Taika badan tamadi yami. Muda mm -hmm. wiramni, tika badan tamadi yami. Muda wada wiramni, tika badan tamadi yami. misa bama datana wiramni, tika badan tamadi yami. ဝေကာလဘောဇနံဝိရမနိသိခပါတံသမာဓိယာမိသိသာဘောဇနံဝိရမိသိခဘံမာနိယာမိနိစ္စာနိစ္စာကိတာကိတာဝါရိတာဝါရိတာဝိသူကာဝိသူကာအဒသနာအဒသနာမာလာကန္ဒမာလာကန္ဒဝိလီပနဝိလီပန ဒရဏမန္တနဝိဘူတနာဌာနာဝိရမဏိသိခာပတံသမာတိယာမိပူဇာတာနာဝိရမဏိသိခာပတံသမာတိယာမိဥဇာတယနာမဟာတယနာဝိရမဏိသိခာပတံသမာတိယာမိ ຊີວိດံຊີວိດံສະຊະມະນောປິສະຊະມະນောໄທຂາະປະດັນອະຫັງໄທຂາະປະດັນນະຊະຊາມິນະຊະຊາມິອິດັມເປປຸ ඤ්ඤ ံອິດັມເປປຸ ඤ්ඤ ံອະທະເວຂະຍံອະທະເວຂະຍံວະຫັນໂຫດຸວະຫັນໂຫດຸອິມັມປຸ ඤ් ຍະບາການອິມັມປຸ ඤ් ຍະບາການຕະັບປະຕະດຖານံ ဒီမာဒီမာဒီတရณีနတဟထိင်္ဂသမနာကတံဥဘောတထပရမထသီလံသารုကံကတဝါဓမ္မံအပမာဒီနသံပါတိထာ သ ống တော်မူတာစေတူရာစီဧကာမပဏိတာမိုးအုပ်စရာတော်ဗျာကြီးဩတာသောမတော်မူကေတော်လေးဆသမုပ္ပတရားရတာများကိုညီညာဗျာဗျာရုပ်စုံပူဇောထောကြဝါဇုဗျာ MUNA NEKYA CISAN NEKU KREKU EWA INGAR CENEPA ရတော်နာကြွရောက်လာကြသောယောဂီသူတော်စင်များအလုံးမိမိတို့ခန္ဓာကိုယ်အရိယဘုဂကလေးညတာစွာထိုင်ပြီးတော့အယုံတစ်ပါးစိတ်မသွန်းစေဘဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီယနေ့သာသနာတော်နှစ် 2064ခုနှစ်ကောဇာတက္ကရ1382ခုပြတော်လာဇန်၄ရက်ခရစ်နှစ်2021ခုနှစ်တလပိုင်း16ရက်နေ့ညဂျေဇုတော်ရှင်အဂ္ဂမဟာပဏိတ္တမိုလ်ကုတ်ဆရာတော်ဖျားကြီးဤဘုရားဌာနမန္တလေးတိုင်းပြည်ဦးလွေမြို့နယ်ပင်သာရွာ မင်္ဂလာတိုက်ဗုဒ္ဓတရားတော်နှင့်လုံငန်းစဉ်ပြန်ပွားရည်တရားဌာနအတွင်ဓမ္မပုဇဏိယနောဌာန၌ဓမ္မဒနာကုသိုလ်ရှင်များအဖြစ်နှစ်ဖက်မိပါများအားအမုသာ၍ဘုံမူဖြိုးလင်းထွန်းဒေါတင်တင်ထွေးမြန်မာလေးဒီဆောက်လုပ်ရေးကုမ္ပဏီမိသားစုပြည်ဦးလွင်မျိုးမှလူဒန်းပြုလောက်အပ်သော ဓမ္မဘုဇ္ဇနိယကာလအခာသမယ၌တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်희ချမ်းသာခြင်းကိုอี้เจ๋มมาခြင်းပြည့်စုံစွာနှင့်ဥဇ္ဇနုหေါ်ပြောပြတတ်เมทิสสารเดียามญ์โกนานเลนานနိုင်จะบาซีนาเรอะไดนเลติจะบาซีติเรอะไดนเลติบพวะดิขันดามาสนญะกิง ကိုယ်ဒုက္ခကိုလက်စသิ้งအောင်ဉာဏ်ဉာဏ်ជួកបွားមានအထောက်နိုင်ကြပါစေလို့ရှင်ဥစွာមិត្តាពုဒ္ဒ်ပြလိုက်ပါတယ်เนาะပါပါပါတစ္ဆာတရားတော်တွေကိုဟောကြားရန်၌အနန္တဂုံအင်းခြေစုရှင်များဖြစ်ကြတော့ဘုရားယရဏတရားယရဏသံဃာယရဏယရဏတော်များ၃ပါးတို့နေ့တကွာအမိဖဆရာသခင်ခြေစုရှင်အပေါင်းတို့အာ ပူဇော်ကျေးဇူးဆက်တော်အားဖြင့်လကောင်းဦးဇင်းကြီးမြတ်မောင့်တို့ယနေ့တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်အပေါင်းတို့အားတန်ဇာအိဆွေတော်မျိုးတော်များအဖြစ်ကျေးဇူးဆက်တော်အားဖြင့်လကောင်းဟောကြားဟောပြောပြတတ်အပ်သော ဓမ္မပုဇဏိယဓမ္မဒါနကောင်းမှုနိဗ္ဗာန်ဆုနတ်လူတာတို့ขอစေတော်สาธุสาธุ ရင်တစ <laughs> <laughs> mm ်្បတ်ကတရားအလူပွဲมาမင်္ဂလာသုတ်ပါဠိတော်ကြီးကเนาะအသေဝနာစပါဠနာဆိုတော့ပထမတစ်្បိုက်ကနေမစခဲ့ကြအောင်လာစခဲ့ပြီအဲ့တော့ဒီတစ်្បတ်မှာလည်းဆက်လက်ပြီးတော့အကျိုးများနိုင်ဖို့အတွက်မင်္ဂလာသုတ်ပါဠိတော်ကပဲဒုတိယအပိုင်းဖြစ်တဲ့ ပတိရူပဒေတာဝါသောစပုပ်္ပိသကတ္တပုံညတ္တာအတ္တသမာပဏိဒီသအီတံမင်္ဂလမုတ်တမံလို့မြတ်စွာဘုရားရှင်ကိုရုံမြတ်ကြီးဟောခဲ့တဲ့ဒေသနာတော်ကိုဦးဇင်းတို့နှလုံးသွင်းပူဇော်ကြิကြာရအောင်เนาะအဲ့တော့မြတ်စွာဘုရားရှင်ကိုရုံမြတ်ကြီးကเนาะလူတွေအတွက်မင်္ဂလာဖြစ်စေမဲ့တရားဆိုတော့အရင်တပတ်ကမပြောပြခဲ့တဲ့ကိစ္စလေးမင်္ဂလာ မင် <can iser Zum voi> hmm. ္ဂလာဆိုတော့ဘာလို့ဟမ်ဣတ္တဣတ္တရို့သည်ဥဒ္ဓမမြတ်သောမင်္ဂလာမင်္ဂလာမြည်ဤဒီလိုတော့ပြောကြတာမင်္ဂလာရှိတယ်မင်္ဂလာမရှိဘူး바ပြောတာလေနော်အဲ့တော့မင်္ဂလာကိုနော်ဝိဇ္ဇုဖွင့်ထားတာကဝိဇ္ဇုဖွင့်ထားတယ်ဆိုတာက အဘိဓိပ္ပယပြန်ထားတာကမင်္ဂလာပပ္ပလူနာတိစိဏ္ဒတိမင်္ဂလာလားလို့ဒီလိုဒါဟာပါဠိလိုပေါ့ကွာတည့်တည့်ပြောရတာတို့မြန်မာလိုနားလည်အောင်ပြောရင်ပပ္ပမကောင်းမှုတို့ကိုမကောင်းသောတရားတို့ကိုလူနာတိပယ်ရတ်တယ်စိဏ္ဒတိဖြတ်တယ် ဣတိတသမထိုကြောင့်မင်္ဂလံမင်္ဂလာမြည်ဤတည်းအဲတော့မင်္ဂလာရှိတယ်မင်္ဂလာရှိတယ်ဆိုတာမကောင်းမှုကိုပယ်သနိုင်မှဘာဖြစ်လဲမင်္ဂလာเนาะမကောင်းမှုတွေကိုဖယ်ရှားနိုင်မှเนาะတုပ်တင်ရှင်းလင်းနိုင်မှမကောင်းသောအကျိုးစီးပွားတွေကိုမဖြစ်ပေါ်အောင်မကောင်းမှုကိုရှောင်ရှားနိုင်မှမင်္ဂလာဖြစ်မှလို့ဒါအကျဉ်းအဖြစ်လို့မှတ်ရမယ်အဲတော့ဒီဒီဘက်မှာဦးဇင်းတို့ပြောမယ်မင်္ဂလာ Di Tau Bali Pali do belare. Mengelar tumbah. Bah. Padamah mengelar gak. Berdi rubah di lawa toh. Ada balai suruh. Berdi rubah bersedek ia mani dek. No. Berdi rubah bersedek ia mani mak mengelar bersedek mele. No. Dunia aga Pau besa kita Pau Nyata. ရှိကကောင်းမှုရှိတာဟာမင်္ဂလာတဲ့ဗ ார ဲ့ရှိရာကောင်းမှုရှိတာမင်္ဂလာရှိကောင်းမှုရှိတာမင်္ဂလာเนาะနောက်အတ္တသမပဏိတိသနောက်ဆုံးတစ်ချက်ကဗ ார ဲ့အတ္တသမပဏိတိဆိုတာမိမိကိုကိုကောင်းစွာဆောက်တည်တတ်တာမင်္ဂလာဟောမိမိကိုကိုကောင်းစွာဆောက်တည်တတ်တာမင်္ဂလာသုံးပါ အဲ့တော့ဒီတစ်ပတ်တော့ဥစဉ်တို့ကသနိတ္တိငရီနေရဘသတ်မှတ်ထားတာဖြစ်တော့ဒီနေ့မှဥစဉ်တို့ကဟောဒီရှိရမင်္ဂလာနှပားကိုဒီနေ့ဆွေးနွေးကြမယ်နှလုံးသွင်းကြမယ်နော်အဲ့တော့ပထမမင်္ဂလာဖြစ်တဲ့ပฏิရူပနေသာဝတ္ထာဆိုတာကဘာကိုပြောတာလဲဆိုတော့မိမိအတွက်အကျိုးစီးပွားဖြစ်ထွန်းနိုင်တဲ့အရတ်တဲဒါအရတ်ဒိတာကိုပြောတာ ဟုတ်ပြီနော်မိမိအတွက်အကျိုးစီးပွားဆိုတော့ဘာအကျိုးစီးပွား riline နော်ဥစဉ်တို့ဘုရားဗာသာဝင်တွေအတွက်အမြတ်ဆုံးအကျိုးစီးပွားပါလေဥစဉ်တို့တို့အတွက်ဒိတ်တန်းအကြဆုံးအကျိုးစီးပွားပါလေဘုရားဗာသာဝင်အတွက် ဘုရားဘာသာဝင်ဤအတွဲလို့ညွှန်းပြီးတော့ဒီလိုကပ်သပ်ပြီးပြောလိုက်တဲ့အခါမှာတတော်တော်နှလုံးသွင်းရမှာဘုရားဘာသာဝင်ဤအတွဲအမြင့်မြတ်ဆုံးအကျိုးစီးပွားဟာနိဗ္ဗာန်မြေတခွန်းနဲ့ပြောလိုက်မေတ္တရားဗုဒ္ဓရားနိဗ္ဗာန်နိဗ္ဗာန်ရနိုင်တဲ့အယတ်မှနေတဲ့ဖြည့်စင်စင်လေးပဲနိဗ္ဗာန်ရနိုင်တဲ့အယတ်မှနေမှမင်္ဂလာအတဲ့ဒါဓမ္မရေးရာယတ်ပြောရေး လောကရ fo ေးရရပြောရင်လောကအကျိုးစီးပွားတွေကုသတော်အောင်လို့လောကီစီးပွားတွေမရှာရအောင်လားရှာရတာလောကီစီးပွားဖြစ်ထွန်းမဲ့အရာမမေ့တော့ဘူးဦးဇင်းကပဲပြောမယ်၁ဦးဇင်းတို့တော်တော်ကောင်းတို့အတွက်လောကကြည်ပွားရေးတဲ့အလိုအဆုံးကနံပါတ်၁ကပညာရေးပါတယ်ပညာရေးပါနံပါတ်၂ကစံမာရေးနံပါတ်၂ကပါတယ်စံမာရေးပါပညာရေး ကြမ်းမာရေးအဲနံပါတ်3စီးပွားရေးပေါ့ဟုတ်ကလားနံပါတ်3ဘာလဲစီးပွားရေးနံပါတ်4ကငြိမ့်အချမ်းသာရေးဗါတယ်ငြိမ့်အချမ်းသာရေးငြိမ့်ငြိမ့်ချမ်းကြမ်းဘိတ်ကင်းရံကွာချမ်းကြမ်းတာတာနေရပို့အေးကြီးတယ်တဲ့မငြိမ့်ချမ်းတဲ့အိမ်မှာမနေနိုင်တဲ့ဟမ် လူဝမိ away, ုက်ကြီးခွဲဒီလူဝမိုက်ကြီးခွဲဟိုဘွဲရစัจจတောင်းဒီဘွဲစัจจတောင်းနော်ဟိုဘွဲကအင်းဓမြတိုက်ဒီဘွဲရဓမြတိုက်အဲ့လိုအရာမျိုးမနေနဲ့ဉာဉ်ချမ်းမှုမရှိဘူးအဲ့ဉာဉ်ချမ်းမှုဆိုတဲ့နောက်မှာဥပရေရှိရမယ်အဲအုတ်ချုပ်သူမင်းကောင်းမင်းမြတ်ရှိရမယ်စီကန်းလိုက်နိုင်တဲ့အတိုင်းအဝိုင်းဖြစ်ရမယ်အပြန်အလှန်လေးစားမှုရှိတဲ့အတိုင်းအဝိုင်းဖြစ်ရမယ် เออเดี๋ยวอะไรเฉยๆบ่กว่าหน่ําดะผือเฉ่ห่อไปแม่เนาะเอออื้อซึนรู้ฤดีอัจฉะ3เจ๊ะ4เจ๊ะมานัมเบอร์1ปัญญาเย่เด้เนาะอติญญานปัญญาทรงกลอ๋อไม่อยาก시နိုင်ได้อย่างမျိုးมามิงคลาไม่시နိုင်เด้หูบล่ะ ပညာမရှိရင်ဦးဇင်းတို့အကောင်းအဆိုးအကျောင်းအကျိုးအမှန်အမှန်ဝေဘာနိုင်စွာမရှိတော့မရှိအဲ့ဒီရက်ဟာဗျံဗရာအရက်ပဲအဲ့တော့မိမိတွေဆရာကောင်းတမားကောင်းကိုမလို့အောင်ဘူးလားအေးအဲ့ဒီမှာဒါကမိမိတွေဆရာသမားကောင်းရနိုင်တဲ့အရက်ဆိုတာလေးထည့်ပြောရင်ပိုပြည့်စုံတာပေါ့ကွာပညာမှာじゃတော့အဲ့တော့ကိုယ့်ကိုပညာပြည့်မဲ့သူမရှိရင်ပညာရနိုင်တဲ့အရက်မဟုတ်ဘူးဆိုရင် ไอ้อย่างมาหนีจนดิอโจชิดทมล่ะปัจศีมล่ะปัจศีมครับยายูๆเลยนะมะ1อะเย้จีนสงอ่ะปัญญาลูกเหล่าตะพีๆเปาะนี่ดูอุซินโนเงงๆตรงอ่ะตะไม้มาเตี้ยยะตะโหลดากานะเละตะคู่เปาะอุซินโนพุทธะเยอะสงมะเตียดอยะโลกะเยผิเสินนี่กูจี้เยดีกว่าจี้ผิดดีดีรากูอ่ะหนิบานหนิบานกูอ๋อกระดิกระบ่องม้าสวาจาเก ကြက်ခဲ့တဲ့အတွက်လူမှုပတ်ဝန်းကျင်တ <laughs> ိုးတက်မှုဆုံးယုံမှုတွေရလဲဂျိမ်းဖန်များစွာပြောင်းလဲခဲ့ပြီးအဲ့ဒီအချိန်မှာဦးဇင်းတို့လက်လန်းမှိသမျှကလေးမှတ်တမ်းတင်ထားတဲ့ထဲကနေမတောက်တစ်ခေါက်သင်ရတဲ့သမိုင်းကြောင်းကြီးอ่ะပြောရရင်ကြောက်ခဲ့လူသားတွေကစတယ်တဖြည်းဖြည်းယဉ်ကျေးလာတယ်မိကိုတွေးတယ်အဲကင်တက်ပြုတ်တက်စားရလာတယ်လိုင်းကောင်းထဲမှာအောင်းတက်လာတယ်ဒီလိုလေးတွေမတင်အောင်လားအဲလူမှုပတ်ဝန်းကျင်တဖြည်းဖြည်းတိုးတက်လာတယ်ပြောအဲ့ဒါကတကယ်ကို โหအချင်းကာလတူတူလေးအပိုင်ချာလေးတစ်คู่ကိုပဲလူတွေလက်လန်းမေးသလောက်ကလေးပြန်ပြီးမှတ်တမ်းတင်ထားတာလည်းမှတ်ပါဟိုရှိမှာသူแทတိုးတဲ့ជី بوا အောင်မြင်ခဲ့တဲ့ခေတ်ကာလတွေများစွာရှိခဲ့ပြီးဒီကဘာပေါ်มาတဲ့ကိုအဲ့ဒီတော့အခုတို့အောင်တို့အဲ့ဒီတမိုင်းเจ้าအကြီးကြီးရည်လေတစ်ဖြည်းဖြည်းလူတွေရဲ့ဉာဏ်ပညာဟောဉာဏ်နဲ့ဘာနဲ့တွဲရလဲပညာပါပညာရှိမှဉာဏ်ဖြစ်တာပညာမရှိရင်ဉာဏ်မဖြစ်ဘူးဉာဏ်ရှိမှလည်းပညာရှိတယ် तू က အဉ္ဉာဏ်များပဲစီတွဲနေတာတွွန်တွဲနေတာเนาะအဲ့တော့အသိဉာဏ်ထုံကားတဲ့ကာလပညာရည်တွေထွေးပြီးအစစ်မြတ်လာတော့အခုအေးတဲ့အရက်မှလည်းတက်တော့တက်တာနေနိုင်အောင်ပူတဲ့အရက်မှလည်းတက်တော့တက်တာနေနိုင်အောင်เนาะအလုံးကြရီဥဒုကုနဲ့စပြီးတော့ညင်ညွတ်မြတ်တာအောင်နေလို့ရတဲ့အတတ်ပညာတွေအခုမတတ်ကြဘူးလား အဲဒီခုမှောင်းတဲ့အချိန်မှာဒါလင်းနေအောင်၄၀မိတီပါတယ်ဒါပညာရက်ကလာတဲ့အကျိုးကျေးဇူးတွေပဲအဲ့တော့ပညာဒီတစ်ဖြည်းဖြည်းမြင့်လာတဲ့အခါကျတော့လူတွေဟာလူမှုဘဝဖူလုံရေးလူမှုဘဝငြိမ်းအေးရေးလူမှုဘဝချမ်းသာရေးဆိုတော့ဒီပညာနဲ့အဆင့်ဆင့်တည်ဆောက်လာတာဟုတ်ပလားပညာအားနေတဲ့အရက်မှာဆိုရင်နှိပောင်းဘလောက်ကြာခဲ့ကြာခဲ့ငြိမ်းအေးခြင်းချမ်းသာခြင်းလွတ်မြောက်ခြင်းเนาะဟုတ် က no no? ိုယ်ကိုကိုယုံကြည်စိတ်ချစွာနေထိုင်နေเนี่ยปั้ววินจินทุกข์ကိုไม่ทุรังနိုင်มุเนี่ยနေๆဒီเมียนมาနိုင်ငံကดาตက်ติပဲบอกว่าเนาะเออไอ้หลู่บยัญบราบยงทุกข์วยงตรงกาဖြစ်နေราหาบาเนနေလို့ปัญญาเนနေလို့ปริรูปะเดถาวาตะอะยะဖြစ်ผู้ဆိုရင်ไอ้ဒီตามาနေတဲ့လူတွေဟာညာปัญญาကြီးม้าလူတွေဖြစ်มาဖြစ်อ่ะเออปัญญาเนနေอะยะဆိုရင်အချင်းချင်းယံဖြစ်နေကြတာနေတိုက်ခိုက်နေကြတာနေ လူရဲ <ici> <an> ့နေကြတာနဲ့ခိုးဝဲနေကြတာနဲ့လိင်လေနေကြတာနဲ့ကြည်လိုက်စမ်းเนาะအသက်မွေးဝမ်းကြောင်းကို့အတွက်အသက်မွေးဝမ်းကြောင်းပြုတာတောင်မှငြင်းငြင်းချမ်းချမ်းတမအာဇီဝနဲ့ပြုဖို့အံပတန်ခဲယင်းတဲ့အရာမျိုးမနေနဲ့တဲ့ဘာဖြစ်လို့ဟမ်ပညာမရှိတော့တမအာဇီဝမရှာနိုင်ရင်ဘာဖြစ်တော့ဟမ် ရှိရပြောခဲ့တဲ့လူရင်အကြောင်းကိုတို့ဓမ္မတွေကမိသွားတာဝေးရနော်။ဥစဉ်ရအဲ့လိုပဲ။အဲ့လိုပဲလို့ဆိုတာကဒီလူတွေဘလောက်တရားဝင်မြူးဆိုင်နာတယ်လို့သိကြတယ်တစ်ချက်တစ်ချက်ချင်းစမ်းစမ်းကြည့်။မင်္ဂလာပပန်လူနာတိစိမ့်တတိတိမင်္ဂလာ။မကောင်းမှုတွေကိုပယ်သနိုင်မှဘာဖြစ်မလဲ။မင်္ဂလာဆိုတာကိုယ့်အတွက်အကျိုးရှိမဲ။နော်အကျိုးစီးပွားဖြစ်ထွန်းမဲကိုယ့်အတွက်တန်ဖိုးရှိမဲနေရနေထိုင်ရတဲ့ဘဝဟာအနိတာရရှိမဲအဘိဘယ်ရှိမဲဒီလိုပြောတာ။ အဲ့တော့အခုပညာအာ uh, so းနည်းတဲ people, ့အရတ်မှာကြီးနိုင်ငယ်ကြီးနိုင်ရာစားတဲ့တိဆောက်ထားတဲ့လောကသည်ငြိမ်အေးမှုရှိလားမရှိပါဘူး။လွမြောက်မှုမရှိပါဘူး။ချမ်းသာမှုမရှိပါဘူး။တည်ငြိမ်မှုမရှိပါဘူး။ကြည့်ဘာတခုမှကောင်းကျိုးမရှိရင်အဲ့ဒီလူတွေကုသိုလ်ဖြစ်နေမှာအကုသိုလ်ဖြစ်မှာအကုသိုလ်ဖြစ်မှာဒါပဲအဲ့ဒီအရတ်မှာအချိအိပြည့်ကြောက်ရွံ့ခြင်းထိတ်လန့်ခြင်းမကျေနပ်ခြင်းနော်ညှိုးည in ခြင်းညူဆူခြင်းစောင်းမြောင်းခြင်းတွေနဲ့သာ အချင်းကုန်နေကြတဲ့တွင်အကုသူတွေကြီးဖြစ်နေတယ်။အဲ့ဒီအယျမနေနေတယ်။ဟွန်းဆိုရိုက်မဆိုရိုက်ဆိုရိုက်ပါလေ။ညောင်မော်လေးဥစဉ်ကဘုသူတနဲတဲ့အချိန်ကအခုဝန်ခံပါတယ်တကယ်ဝန်ခံတာ။ဘုသူတနဲတဲ့အချိန်ပညာလေးလည်းနဲနေတဲ့အချိန်အခုလည်းမပြေစုံသေးပါဘူးရှာဖွေရတော့မှပဲသင်ယူတော့မှပဲဥစဉ်လည်းသင်ယူရင်းပို့ချပို့ချရင်းသင်ယူဆိုရဲစနစ်ကိုတုံးပါလေ။မပြတ်သင်ယူနေရတာပါပဲဥစဉ်နေ့တိုင်းသင်ယူနေတာပါပဲ။ เมื่อกี้ที่เล่ไม่เปี่ยววะดีป่าวตลอดอิงกะเน่ใส่เนเน่ลี้ดอกโบติหล่าเรอิงกะดีแล้วไม่ตีกินน้องกะบะมาปียะนี่นายกัญญ์ถอดตัวได้หลูรีโต้่มงนาตรุรุอเปิมะตวาบิ่ดหลุกไกเน่จาบิ่ดมาจี้เจรีเปลี่ยนเปลี่ยนอูเซ่ต๋ายเต่จิเนาะเออโกนายกัญญ์ตั่วโกเอาล่มไม่ล่มจาบะเน่บะผิดเญญาผิดเเ่บ่เนาะดีโลเปียวดาดังนั้นอู้ตเก้ซินซ้าจิรอตรุรุอะตเก้หลุดออรีปัญญาฉี่ซ้นขวายะแมอยะกโกอฉิ่มมี နော်မှန်မှန်ကန်ကန်စွန့်ခွာသွားနိုင်နေတယ်သူတို့ရောက်သွားတဲ့အရက်တွေဦးစဉ်လိုက်ကြည့်တဲ့ခါကျတော့ဟုတ်တာပေါ့နေသိမ့်တဲ့အရာပဋိရူပဒိသဝါဒသူတို့နေထိုင်တဲ့အသက်မွေးဝမ်းကြောင်းကစင်ကျေလိုက်တာသူတို့လှုပ်အားကားလေးနဲ့သူတို့ဘ누구မှလိန်စီရမလို့ခိုးစီရမလို့လူရက်စီရမလို့သူတို့ကိုယ်သူတို့လည်းစိတ်ချရရတယ်အေးချမ်းလိုက်တာဘ누구မှကြောက်ရွံ့နေစီရမလို့ကိုုံကုံပြောရင်ဗမာပြည်လိုသူများအတင်းတောင်းပြောစီရမလို့တဲ့ဘဝရယ်ဖိတ်ကောင်းလား ไต่ก้าวดาเวไต่ก้าวดาเวเอ้อน่ะบาแลสรว่าตรุปริรูปะเตตาวะตะอัยยะกุยกตั้วออกกู้โตเตย่าตรุเตย่าริปูนาผิดเดพะยาเตเตย่าริปูอ้าทุบผิดเดพะยาเตบะมาบีมาสุอะตินเปรณาเนติงกุษะลังอ่ะเนาะหอกล่ะพะยารุเนาะเนาะมัถเนาะเอ้อปริรูปะเตตาวะตะอัยยะผิดโพสรปัญญายี้หาอี้จี้ล่ะไม่จี๊อูล่ะเอเอปัญญาอ้าเนยบะยันปะราบะยุกทุกข์บะยุงตรงกา ကု no? um? ံမယူအတ္တတွေကိုဂုံယူတယ်နော်မချိမွအတ္တတွေကိုချိမွနဲဟင်ဟုတ်လားအလုတ်ဆိုရင်အောက်ဆိုင်မြဲမြဲရရတဲ့အလုတ်ကိုပါလို့ချိမွနာဗောဟုတ်လားအဲ့လူရတယ်အောက်ဆိုင်မြဲမြဲရပြီးတော့ထက်ဖားအောက်ဖိလို့လို့မြန်ရူးကြီးသွားရင်ဂုံနေယူဗောရူးတွေတက်လာဟင်ဟုတ်ကလားဘာအနေလို့ပညာအနေဆိုကြည်လေ तू तू လုံနေတာကုသရလားအကုသရအကုသရတယ် तू လည်းအကုသ तू ပတ်ဝန်းကျင်မှာ အဘို့တို့ပဲဟိုလူမကြင်နဲ့ဒီလူမကြင်နဲ့ဟိုလူကြောင်းရာဒီလူကြောင်းရာနော်ဟိုလူနှိမ့်ဆက်ဒီလူနှိမ့်ဆက်ကုသတရားထွန်ကားတယ်လို့ကိုမရှိဘာအဓိကဘာနဲလို့ဒါလောကီမှာဒါဒီဦးစင်းပါလို့ပြောနေခုဦးစင်းတို့တော်တော်ကောင်းတို့ဟာဘာသာဝန်နေလဲဟုတ်ပါပြီတမယားတို့ဂျိုတို့အတွက်အမြင့်ဆုံးဆုလက်ကပါလဲခင်ဗျာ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  အဲ့တေ Na, ja ာ o, ra, ok e, aya, lo, ့အ um ဲ့ဒီအာဟုသူတွေ ਨੇ ဗျံမာပြဖြစ်နေတဲ့လူတွေ ਨੇ ိမ့်ပါဘာကြောင့်ပို့ထားလို့နောက်ထာနိမ့်ပါယောက်ကြောင်းတရားရှိရအရပြန်ရောက်ဖို့တော့မလွယ်တော့ဘူးလို့ပါဥစဉ်တို့ကြောက်တာအဲ့ဒါကြောက်တာဟွအခုဗျံမာနေလိုက်ကြတဲ့သူများလို့မိုးကားရေတောက်ပြီးတော့သူများလိန်သူများလိန်လိန်သူများခိုးခိုးသူများထက်ဖားအောင်ပြီလို့ကိုလည်းထက်ဖားအောင်ပြီလို့အမလေးရေလိုင်းငှားလိုက်နေသွားဒီလောကကြီးမှာတိတ်ကြီးကြဲခန်းနာစွာ ဝင့်ဝင့်ထွေတယ်နေနိုင်တာပေါ့ဘာလို့ဆိုလူယုံမှာလောကမှာဝင့်ထဲတာဟာရှစ်เสียရအောင်တကယ်တော့ကြောက်เสียရကြီးအဲ့ဒါလူယုံမှာလောကမှာတခါတည်းဝင့်ဝင့်ထဲတဲ့ဘွေဓုဂုံဓုတွေနဲ့ဂုံတော်ရကြီးတွေနဲ့တခါတည်းတစိတ်ကြီးတွေနဲ့ကြီးကြီးเจเจနေနိုင်တာပေါ့အဲ့တော့အဲ့လိုနေနေတာဟာကို့အတွက်โจစီบัวဖြစ်ထွန်းနေတာလားဆုတ်ယုံနေတာလားဆုတ်ယုံနေတာပါအေးမင်းနောက်ဒီလိုသာသနာတွင်းจုံโมတောင်မဖြစ်နိုင်တော့ဘူးဆိုတဲ့အဖြေอ่ะတဖြည်းဖြည်းဖျားသာသနာ ทงกาหยายะเนะเว้กว ay e ah so ่าตว้อรมิอะกุโลอติญัญณ์ศีเดบว่ะเรเนะเว้กว่าตว้อรมิโซเรอะผีถั่วเนิดาบยาเอรนอุเซยะบาลุดีโลออเนิดาแลเตียฮ้องหิบาลุเสิดไล่มันบาปโยห่าดาแลเมขะเมียโรซงชงตว้าแมนินนามูจีฮาจี้เจล้นโลเมียปยาล้นโลนอกถัดดีโลอะสินตั้นศีเดบวากอเบด้อคันมาเปียนมะยอกไนลอกออเนม้นตว้าจาโดมาโมโล တနာလို့អေါ်နေတာយុកត្រមើលមិនបានទេត្បောបាទលាជុំត្រមើលមិនបានអញ្ញាគូទីနိုင်ငံមកနေကြတဲ့ပုံគိုរីអូទូရှိကបូបូពីបូពីពីវិញនេះអកងសុងអមោមិនអាសុងបុត្រយេអសុងមកលမ်းមណ្ឌាយាជីគងរួចត្រគេអកងសុងអម ুই រីពីគេយាតានណេម ুই ខាន់ថៃစီសូរេអម ুই ខាន់ថៃတဲ့តាកងតមីកងជွေកងမျိုးកងតောင်းមិនភិត 9ดอลลาร์อ๋อสวยเป็ดမျိုးเป็ดหึภาษาเปี่ยวหลูမျိုးเปี่ยวဖြစ်နေပြီจีนတ်ကလာအခုခက်ရဲ့ပျောက်နေပြီတကယ်တော့အခုဒီနိုင်ငံရဲ့ရက်တီမှုတွေကိုကြည့်လายစီးပွားရှာမှုတွေကိုကြည့်လายဟုတ်ပလားကဲဒါဖြင့်ဒါဟာဘာအနေသွားကြွားလို့နေသိတ်ကြောက်ဆရာကောင်းနေဗျာနော် ဒါမလို့ပညာမှာမြတ်စွာဘုရားရှင်ကိုလိုမင်းကြီးကသူကိုယ်တိုင်လဲဖျားဖြစ်လာတာဟာတစ္ဆာလေးပါဆိုတဲ့အမှန်တရားကြီးကိုတိလို့ပါလို့သူဝန်ခံဘူးလားဝန်ခံတယ်သူတိဖျားဖြစ်ကိုရအောင်ယူခင်းရတာကလဲဟောဒီအများတတဝါတွေကိုသူတိတယ်လို့တိစီခြင်းတလို့သူလွတ်မြောက်တယ်လို့လွတ်မြောက်စီခြင်းလို့ဟုတ်ကလား ดีโลเจ้าตู่พญาลุกล๋าดาบะไอ้หรอไอ้อติปัญญาเป้บู่ตู่พญาลุกดาบะลุตูไม่ပြောหูละပြောดิไอ้หรออุ๊ยเส้นโลกตะแกโก мян โนไถ่เด้รีซาไถ่เด้พุทธะရှင်တော်မြတ်พญาโกตะแกยงจีรีซาโกกวยเด้โซยင်ตู่อสงฆ์ตู่เป้เกเรปัญญาเรโกย่าอ๋ออยู่บ่หลออเด่หุบหลาปัญญาเยปัญญาเยปี้ดุติยะอเยจี ကျမ်းမာရေးအရောကြပါရမလာပါဆိုတဲ့အတိုင်းကျမ်းမာရေးထက်ကောင်းတဲ့လက်ကြီးရတော့မရှိတော့เนาะကျမ်းမာရေးမကောင်းရင်ခမဲတို့ကြိတ်တဲ့လောက်ရှာတာအဲရှာတဲ့စီးပွားဆေးကုလို့မလောက်ပါဘူးဟွန်းနေရထိုင်ရတာတော့အနစ်နာနာရှိအောင်မလားရှိဘူးသူများစားတို့လို့မစားနိုင်ဘူးသူများနေတို့လို့မနေနိုင်ဘူးသူများသွားတို့လို့မသွားနိုင်ဘူးသူများဝတ်တို့လို့မဝတ်နိုင်ဘူးဟွန်းချိုချိုတဲ့တဲ့ပင်မပတ်မှန်စင်စင်ရဲရဲ နွားနွားပါပါနေရပြီဆိုကြရဲဘောကလူပြက်ကရှုံးနေပြီအဲဒါရတော့အမြဲတမ်းအလိုမချမှုတွေညှီညူမှုတွေညူဆူမှုတွေ ਨੇ ဟောလူကကံကြမ္မာနည်းလာပြီခုနကကျမ်းစာကြီးချိုးယွင်းလာရင်အဲကျမ်းစာကြီးချိုးယွင်းတဲ့လူတွေကြည့်ဦးဇင်းကမေတ္တရပြည့်စုံတဲ့လူတွေရောမကျမ်းမာမှဖြစ်နေတဲ့လူမကျမ်းမာမှဖြစ်နေတဲ့လူလည်းသူကိုယ်တိုင်းကိုကဝေဒနာခံစားနေရတော့သူ့မှာအမြဲတမ်းဒေါသဖြစ်နေတာအလိုမချမှုတွေကသူ့မှာဦးစီးနေတယ် အဲ့တော့သူကညဉ့်ညင်မို <carro> ့ညူဆ <acked noises> ူမှုတွေသူ့မှာမရှိဘူးလားရှိပါဘူးရှိတယ်လို့ပြုစုရတဲ့လူကလည်းအမြဲပြုစုနေရတာကိုလူဆိုတာအကုန်လုံးကခန္ဓာဝန်ထမ်းသမာတဲ့ကိုခန္ဓာဝန်ကိုကိုထမ်းနေရတာအဲ့ဒီတဲမှာမှမသိပညာမဲ့မိုက်မဲရင်ခန္ဓာဝန်ရောကိလေသာဝန်ရောသစ္စာနဲ့သက်သက်ရှင်းချက်မှာဆိုရင်ဒီခန္ဓာကိုရဲ့ညှင်းမှနေဆက်မှုရောကိလေသာရဲ့နေဆက်မှုရောခံရရပါလေလို့ပြောထားတာတွေမရှိဘူးလား เออดิขันธายะทะได้ปุ๊กโกอ่ะขันธาเยនិតเสมหมู่โหละโกขันธาនិតเสมหมู่จองจินจีจินเกซွ่มหมู่กะเนซาบิซาหมู่ต้อมหมู่โหเยมโชชูตั่นเสมหมู่อวะสาอาสิดิဖြင့်โกโกกูปิ๊วซุเนียดาตะเพ็ดดิตะเพ็ดดาอโปหลูเตียวโกปิ๊วซุเนียไปซุกยะดิปิ๊วซุอะเดหลูมาละอเมเยนงวนดุ๊กตะคุปิ๊ณีเดตั่วญูญินจินญูซูจินซองเมียงจินไม่ชูล่ะชูได้ป่ะใส้ท้าไม่ตัดเหยอากุตุดิจิ ကျမ်းမာရေးချိုးရင်းသွားပြီဆိုရင်ကုသိုလ်แทบများတော့အဲအဲ့ဒါနှလုံးသွင်းမှားနေပြီဆိုရင်ပြုစုသူကလည်းပြုစုရင်းနဲ့ပြုစုနေရပါယက်နဲ့အကုသိုလ်ဖြစ်နေအပြုစုခံသမားကလည်းပြုစုခံတယောက်ဖြစ်နေပါယက်နဲ့ပါဖြစ်နေတယ်အကုသိုလ်ဖြစ်နေအကုသိုလ်ဖြစ်နေပြီဆိုရင်မင်္ဂလာမရှိတော့ဘူးဗျာခင်ဗျားတို့မမေ့တော့ဘူးကြားနေမှာဆိုလို့အဲ့တော့မိဟောရင်တဲ့အတိတ်ကမိတ်မိတ်သွားတော့ဘူးဗျာနာမင်္ဂလာမရှိတော့ဘူးမင်္ဂလာမရှိတော့ရင်တန်ဖိုးမရှိတော့အချိုးလည်းရှိတော့လူဘဝရာချိုး mnato အဲ့တော့ဏိတိအဆိုအထာကဏ္ဍအဆိုရရတော့အများကြီးပဲသူဒီလောကီကြိုစီဘဝပြေဆုံးရေးအတွက်၆ပြန်ထားတာ၄အဲ့ဒီထဲမှာဥစဉ်တော့အခုတတော်ကောင်းတို့နဲ့လိုက်လျောညီထွေမဲ့အကြောင်းရလေးတွေပဲဥစဉ်ကထုံနှုပ်ပြီးရွေးချယ်ပြီးတော့ဟောပေးနေတာပေါ့ဗျာเนาะအဲ့တော့တချို့ဆိုရဲဆေးဆီယာကောင်းကောင်းမရှိတဲ့အရာမှမနေနဲ့ဈေးဝတ်တက်ဆာကောင်းကောင်းမရှိတဲ့အရာမှမနေနဲ့ ဒီလိုစာတွေมาတော့မျိုးစုံဆိုခဲ့တာဒါပေမဲ့သူကလက်တွေ့ဘဝနဲ့လက်တွေ့ကျကြပဲလို့စဉ်းစားကြကြเนาะအခုလေကောင်းလေသန့်မရတဲ့အရာနေတဲ့မနေတဲ့မနေနဲ့ဘာဖြစ်လို့ကိုယ့်ဟိုဒီလေလေတွေကလေမရှူဘဲနဲ့မှာနေလို့မရဘဲကိုအဲ့တော့မကောင်းတဲ့လေတွေရှူရှိုက်နေရတာနဲ့ကိုယ်ယောဂကိုမွေးနေတာနဲ့ဒုက္ခပဲဟုတ်ကလားအေးအဲ့ဒီလိုကနေစပြီးဥစဉ်တော့စဉ်းစားကြည့်စားတောက်တဲ့နေရာမှာအဲ အန်ဒီအမေပကင်းဘိမရှင်တဲ့အစားအစာတွေအာဟာရဓာတ်စာမပြည့်ဝနိုင်တဲ့အစားအစာတွေစားနေရတဲ့အရင်မျိုးမှာမနေနဲ့ဟုတ်ကလားစားရမှာဆိုတော့လတ်လတ်ဆတ်ဆတ်တန်တန်ရှင်းရှင်းဟွမြေဩဇာကင်းကင်းနဲ့ဘုဒ္ဓဆီကင်းကင်းနဲ့စိုက်ထားတဲ့အ दी နံမျိုးတွေရှိတဲ့စားလို့ရတဲ့အရင်မျိုးဒီလိုမျိုးမှာကျမ်းမာရေးနဲ့လျော်ညည်တဲ့အရင်မျိုးမှာဟောနေပါလေ ดังโหมไต่ซะบัทั่วได้ลูกเนี่ยอ๋อดาปัญญาชิรปัญญาชิรตรุโหมาจ้ะเราตะเก้กูซ่าหาดาแลอกงโลตันๆชินๆลัดๆซะๆอ๋อหุบดาเว้ยตรุโหยอกตัวเองอุซึนโดอเมรันเปาะขันดาแลอุซึนพาสปอร์ตอีล่นไปไหลดอบ่เปียนเลยดอดาตรุหลูฤณีในใต้บียอกบีอัญญ์เปียนผิดชินนะหาดอีอกงดีมาผิดเลยสร้อหุบดาบ่หุบไหลดาไอ้เราตรุตะเก้ดอปัญญาชิรโลลุ่อองยงตัวจ้ะ အဲ e rope, ့တော့ကျမ်းမာရေးအရာဆိုတော့ကျမ်းမာရေးဘုဟုတုတ္တရေးရောမလို့အောင်လားအေးတိုးနိုင်ငံသားတွေဆိုတိတ်ဝန်းနေနေရအောင်လားဦးစင်းတို့ငငယ်ကလေးကြီးအမေရတော့လေအမေတော်ကြီးကတော့စာမတတ်ပါဘူးဘယ်တော့ကြီးကလေးန်းန်းနေပဲနေတာကြောင်းနေမှာကြောင်းတဲ့မှာပြင်းလို့လေ तू အများရန်ကြောင်းပြေးတယ်အရင်ကမထားပေးတာမဟုတ်ဘူး तू ကကြောင်းပြေးတာနော်အဲ့တော့စာမတတ်ပြင်ပေအဲအဲစာမတတ်ဘုဟုတုတ္တပြောလို့မရဘူးစာတော့သူဖတ်တတ်တယ်အဲ့တော့ပညာပြည့်စုံအောင်မသင်ခဲ့ရပဲနဲ့နော် 목구묘소러에데시시케네샘မသိတော့မေးပြလိုက်တော့အဲ့ဆောနောက်အဲ့ဆိုင်မဝင်နေတဲ့အဲ့စီမမှန်ဘူး ਨੇ တို့မစားတဲ့ ਨੇ စီဘာတွေတော့အေးဗောဒီပေးတယ်ငါရှင်းပြတယ်ဆီမလို့နော်ဒါသူကကျမ်းမာရေးအတွက်ဘယ်လောက်ဒ부တတာရှိခဲ့တယ်လဲဆိုတာဒါပညာတော့ပြေစုံအောင်မတတ်ဘူးဒါပေမဲ့ဦးဇင်းတို့ကိုကြွေးမွေးဆောင်းလျှောက်ခဲ့တဲ့နေရမှာအဲ့တလောဆောင်းလျှောက်ခဲ့ အဲ့တ like <sh arp inhale> <sh> ော့ဦးဇင်းတို့တွေစဉ်းစားကြည့်နော်ကျမ်းမာရေးအရာနော်အိုးလူငယ်တွေနှစ်ပေါင်း50 60လောက်ぐらいဗမာပြည်ရဲ့အတိဉဏ်ပညာနေပါခဲ့တော့ကို့လူမျိုးအချင်းချင်းကိုတတ်မဲ့လူတွေကတပုံကြီးပဲဒီနိုင်ငံသားတွေကလည်းအကုန်လုံးဘဝသူဒ္တာနေတော့မတတ်နိုင်ဘူးရှိတာရှိတာဆာနော်အစဉ်ပြေလိုလို့ဈေးပေါတာဝယ်နော်ကိုကိုကိုတတ်သေးလို့ဒီနေမှာလဲမသိဘူးအဲ့တော့ယောဂများတဲ့အသက်တိုးတယ်ဟုတ်လားကမ္ဘာစံချိန်မမီတဲ့အသက်တည်း စံခ <laughs> <laughs> ျ <fundamentals dragging> ိန်မမီတဲ့ခွန်အားတွေစံချိန်မမီတဲ့အရက်တွေဖြစ်မကုန်ဘူးလားစံချိန်မမီတာမမီတာသူများနဲ့ရှင်ဖို့မဟုတ်ဘူးတက်တန်းစေမနေရတော့ဘူးလို့ပြောတာတောပါလားအခုဆိုပြမနိုင်ငံမှာတိတ်အောင်ဩဇာကောင်းနေ20တောင်မပြေသေးဘူးလေဖြတ်နေလူတို့ဖြစ်နေပြီစီးကျုပ်ဖြစ်နေဘာကြောင့်လဲတကယ်အဖြစ်ထုတ်ကြည့်တော့အစားတောက်နေကြနော်အဲ့ဒါဟောဂဂနနာပညာပေးဖို့လည်းမကြိုးစားဘူးဆရာဝန်များလည်းလာလိုက်အရက်တောက်လို့ ဈေးလောက်လွယ်တာညွန်ပြပြီးတော့လွယ်တယ်လို့ပဲလုတ်သွားကြတာပဲဘု우တ္တရကိုဘယ်အစားတောက်ကြောင်းဘာဖြစ်တယ်ဘယ်သူမှရစ်ဆက်မလုပ်ပါဘူးဂျုံတလိုပြောပြီးတော့ဂျုံတလိုချပြီးတော့ကြီးနိုင်ငံကြီးဆိုတာအဲ့ဒါပဲနည်းနည်းလေးပညာတတ်တဲ့သူနှလုံးမတတ်တဲ့လူကို तू ကမလိန်တပတ်လုတ်ပြီးတော့နိုင်ချင်းပြလိုက်မှာပဲအဲ့ဒါပညာမဲ့တိုင်းကြီးလို့ခေါ်တယ်ရှင်းလားအဲ့တော့ចမ်းမာရေးအရာဆိုတော့ចမ်းမာရေးမှာမပြည့်စုံဘူးဆိုရင်ရောခင်ဗျားတို့လူဖြစ်ကြိုးနေပါဦး အခုတရားအဋ္ထုဒါတောင်းခမရောစမ်းမယိမပြည့်စုံတဲ့လူကအင်နဲ့အာနဲ့ညံကိုဖောက်ထွင်းနိုင်လောက်တဲ့အထိအာမထုံနိုင်ဘူးပြောရှင်းလားအဲ့တော့တော်မမြတ်စွာဘုရားရှင်ကိုလိုမကြီးတပိတ်ညူတညံတော်ရောက်ဖို့ဆိုတော့သူ့ရပါစက1 min နဲ့ဒုက္ခနာကိုအင်အာအမတန်မဒိတ်တန်အထက်တန်းစားဖြစ်နေ မြတ်စွာဘုရားကြည်ညက်တဲ့အစာမျိုးခမည်းတော်တို့ကျွတ်လို့စားလို့ဒါမှမဟုတ်တချို့ကတ်တဲ့ဆုံးနေမှာနတ်တရားမြတ်စွာဘုရားအတွက်ဩဇာတွေထည့်ပေးလိုက်မြတ်စွာဘုရားအဲ့ဒီဆုံးကိုနောက်ထပ်ဆုံးညာကိုညာဘယ်သူမှအထီမခံဘယ်ရောက်ယူသွားဘယ်သူမှမစားစေနဲ့မတောက်စေနဲ့ဘေးကင်းရအိမ်မှာဆွန့်ပြလိုက်မြေကြီးထဲမြုပ်လိုက်ဒီလိုပြောတာဘာပြောတာတခြားလူစားလို့အစာမကြင်နိုင်ဘူးသဘောပါရဲ့လားကဲကောင်းပြီအဲ့တော့ဦးစင်းတို့လေကျမ်းမာကြီး เนาะอภัพภะกะนี่ชู่ร่องမျိုးစုံကนี่เซนจินပြီးတော့အစားအသောက်အณีထိုင်းအသွမ်းအလာကစခေယူဆိုင်ပြီးနေတတ်ဖို့လိုအပ်မလို့อะเออစေးเสียကောင်းကောင်းမရှိဘူးเนาะအေးအေးပေါ်အေးကြည့်တဲ့အေးပေါ်ဝေဒနာဖြစ်လာတော့မှအေးပေါ်ကုသเสียမหนีซะพูဆိုရင်လေအဲ့ဒီยะมะเนเนะไม่เติดเส้นแมเนะเตี้ยยามไม่เป็ดซี้เติดแมยะซี้ยามตบอดละ အခုလေဖြတ်ချင်တယ်ခနာတပြုလေဖြတ်ချင်တယ်နည်းနည်းတော့ယောဂရောက်လို့ဆို၊နိုင်ရွယ်တွင်းရောက်ရင်ဆင်းထုံးလိုက်ရင်ပျောက်တယ်ဆိုတော့အခုခက်ခင်မိစည်းဝါးတွေမပေါ်ဘူးလားမပေါ်ပါဘူးအဲကိုနေတဲ့ရက်ကနိုင်ရွယ်နဲ့ဆေးုံမရောက်ဘူးဆိုတော့သိချင်းစိုးသေးတော့ပေါ့ဟောတော့ပါလားမပါဘူးမနေနေတယ်အဲ့လိုရတယ်ရွေ့เฉထတ်ဖို့လိုတယ်တဲ့ပဋိရူပဒေသဝတ္တဆိုတာဟုတ်ပလားပညာရေးเนาะအရေးကြီးလားမကြီးဘူးလားကြီးတယ်ကို့အတွက်ပညာအသိပညာမထွန်ကားနိုင်တဲ့အရာမတိုးတက်နိုင်တဲ့အရာ နော်ပညာစစ်ပညာမှမရနိုင်တဲ့အရာမနေနဲ့ဒါလောကီရရာရကျမ်းမာရေးမပြည့်စုံနိုင်တဲ့အရာမနေနဲ့အဖက်ဘက်ကအစာအသောအနေအထိုင်း සේ ဝကူတာမှု සේ ဝတဆာအလွယ်တကူမရတဲ့အရာမနေနဲ့ဟိုဈေးရှာမရဒီဈေးရှာမရဟိုကျောင်းမှာနှလုံးယောဂာပဲရောက်ရှိတယ်ဈေးလိုနေတဲ့ရှားရဟိုရှားမရဒီရှားမရဟိုဟိုဟိုပြေးရဒီပြေးရဒီဈေးလေးမတော့ရတော့ဒီမှာဒုက္ခရောက်ကုန်အဲတော့ ဒါရီရဗျံဗရာဘယုတ်ဒုက္ခနေရာမှာหนีလို့เนาะစေးသွင်းတဲ့လူကလည်းတခါအကျိုးများရှိရင်သွင်းတယ်မရှိမသွင်းတော့ဘူး။ဩစေးဆိုင်ကလည်းသူတို့အကျိုးများရှိမှသာတယ်အကျိုးမရှိမှသာတော့။အဲ့တော့ဒီဒီလူကဒီတခါမြင်ပြီးသွားရင်အခုတော့မလို့ဆောက်လို့ရပြီစီးတရားစားဒီပစ္စည်းတခါဝယ်ပြီးသွားလို့လိုအပ်လာလို့နောက်တစ်ခါသွားမဝယ်နဲ့မရှိတော့ဘူး။ဟမ်။သဘောပါရဲ့နော်။ဒေါ်တော်ဗျံဗရာရက်ပါဗျာပြောရင်တော့ပြောစရာတွေအများကြီးပါ။အဲ့တော့ကျမကြီးမပြည့်စုံလဲ မနေနဲ့ සේ ဝတာစာမပြည့်စုံလဲမနေနဲ့ සේ ဝကုသမဲ့လူမရှိလဲမနေနဲ့တဲ့ကဲပြီးရောနောက်စီပွားရေးနောက်ကောပါလဲစီပွားရေးစီပွားရေးရအားလုံးအတွက်လိုအပ်လားမလိုအပ်ဘူးလားလိုအပ်ပါလိုအပ်တာဗောဗျလူမှုဘဝရည်တည်ကုန်းအတွက်လူမှုဖူလုံရေးဆိုတာလိုအပ်နေတာပဲဒါပေမဲ့အဲ့ဒီစီပွားရေးမှာတော့ဥစ္စာတိတ်အခြေကြီးမပြောချင်တော့ဘူးတမန်အာဇီဝနဲ့မတမန်အာဇီဝလောက်ပဲပြောတော့ဟုတ်ပလားတမန်အာဇီဝနဲ့အသိမွေးဝမ်းကြောင်းပြုလို့မရတဲ့အရံ့ เอาล่ะมณีเน่ရှင်းမလားဤအဲ့တော့တမားအာဇီဝတကယ်တော့မဖြစ်မနေနေရပြီဆိုရင်လေတမားအာဇီဝเนี่ยตาအသက်မွေးပါဟုတ်ပုလားသူများတုံးသလိုတုံးနိုင်ဖို့မလိုပါဘူးသူများဖြုံးနိုင်သလိုဖြုံးနိုင်ဖို့မလိုပါဘူးအဲ့ဒါဂုံမဟုတ်ပါဘူးเนาะအဲ့ဒါဟာကိုဘကနေမုန်းဖို့တန်စရာနေမုန်းဖို့ပါတန်စရာအရေးကြီးဖို့လိုအပ်မလိုပါဘူး เอ้ยตะโบะตะขนะสาอโจ๋เวะไม่ជីวะเนะเตะตันเตยาอโจ๋โกជីไหนอ๋อโชว์ซาบาเตะก่าวบีなおซงตะเจเนาะอันเนี่ยมันกินโลเบ้ไม่ชินเนะอะยะโซรากะโกวะซีบัวเล่ชาตะเม็งมวยยินจาซายินซูซะโลเวโหลุขွန်เซ่ยาดีลุขွန်เซ่ยาโหลุสะเจ้เบ้ยาดีลุสะเจ้เบ้ยาหึอันไหนจิขั่นได้ยะเดอะยะญูมาជីบัวနိုင်มาอูมะล่ะជីบัวได้ครับชั้นตาနိုင်มาอูมะล่ะชั้นตาได้ครับငိမ့်ชั้นနိုင်มาอูมะล่ะ ဥပ္ပရီမထွန်ကားရာရ။ဟမ်။ဥပ္ပရီဆိုတာမရှိဘူး။ญา루ကြီးရင်ကြီးသလို။ဥစ္စာရှိရင်ရှိသလို ए, ए ။အနိုင်ယူသွားတယ <laughs> ်။ထင <laughs> ်သလိုချေလဲသွားတယ်ဆိုတာဥပ္ပရီမဲ့နေပြီ။ဥပ္ပရီမဲ့ရင်အကာကွယ်မရှိတော့။တော့ပါလား။အေးအဲ့ဒီအရာမျိုးမှာမနေနဲ့ဆိုတနိုင်ငံလုံးပြည်ယုံဝင်ရှိတော့။နော်။မင်းတို့လည်းမနေနဲ့တော့ငါလည်းမနေတော့ အဲ့ဒါဘုရားဟောရပြောတာလေအဲ့တော့ကိုနေတဲ့အရကတည်းလို့ဖြစ်နေပြီဘယ်လိုလုပ်ကြမလို့နော်အဲ့တော့အဲ့ဓာတွေကအကြောင်းမဲ့မဟုတ်ဘူးမဖြစ်လို့နေနေရရင်အဲ့ဒီလိုလုံခြုံမှုမရှိတဲ့ပညာရေးပြည့်စုံတဲ့ပတ်ဝန်းကျင်ကျန်းမာရေးပြည့်စုံတဲ့ပတ်ဝန်းကျင်စည်းပွားရေးညီညွတ်မြတ်တဲ့ကြီးပွားဖို့အဓိကမဟုတ်ဘူးညီညွတ်မြတ်တဲ့စည်းပွားရေးရပ်တည်နိုင်တဲ့ပတ်ဝန်းကျင်နောက် လ <laughs> ုံးจ <laughs> ုံစ <laughs> ိတ်ฉ่าเดปวงจินนี่ကိုโกไท่ติฉောက်อยู่โลไม่อยากหูละไม่อยากครับเนี่ยเนาซ้องอัตตตมะปณีรีจาย์ดาเรอคงเปียนชุ้มมาตบอดบาดละไม่ครับงารู้ด้วยตเกอนิทสาระရှိเดบวะอนิทสาระရှိเดโลกะตคูผันดีโบซอยิงโกไท่โจซ้ายิงดาเรหลออัตเดโลอุเซียนดาตัวเรากองนูโกมิงคลาตုတ်ปาริโดอย่าပြောบาดิหอบไปไลก้าวมิทาเอร่อดาละโลกะเยยย่า အခ so, an ုဓမ္မရေးရအောင်သွားရအောင်ဓမ္မရေးရရသွားကြတော့တတော်ကောင်းတို့ဦးဇင်းတို့တွေမြတ်စွာဘုရားရှင်ကိုတော်များကြီးကနိဗ္ဗာန်ရောင်ကြောင်းတရားအထုထော့မြဲဆိုရင်အရင်ဆုံးမြတ်စွာဘုရားအလုတ်ပေးတရားတွေအလုတ်ပေးတရားတွေအလုတ်ပေးဆိုတာမြတ်စွာဘုရားတရားအထုခုဤအစဉ်လေးချပေးတဲ့တုတ်တော်တိုင်းမှာမဖြစ်မနေပါတဲ့ဇာတ်ရှိတယ်အဲ့ဒါဗါလဲဆိုတော့သုံးညာကာရကတော်ဝါဒုက္ခမူလာကတော်တဝါဆိုတာဒီဇာတ်လေးပါတယ် တုံးညာကာရတုံးညာကာရဆိုတာအာယုံကင်းစိတ်တဲ့နေရာပါတယ်ပါတယ်အာယုံကင်းစိတ်တဲ့နေရာဟောမိမိကိုယ်ကိုမိမိစိတ်ကိုမိမိတိဆောက်တော့မယ်သမာဓိဝိပဿနာအာယုံတွေတိဆောက်တော့မယ်ဆိုတဲ့ပုဂ္ဂိုလ်ဟာနော်ဈူညာန်ပွက်လောရိုက်နေတဲ့နေရာမှာသမာဓိထူအောင်နိုင်မလားမနိုင်ပါဘူးဘုရားဝေယုံဒုက္ခဖြစ်နေတဲ့နေရာမှာတီလာတွေလုံခြုံအောင်နေလို့ရမလားမရဘူးမရဘူးတောင်းမလို့တုံးညာကာရအာယုံကင်းစိရာကိုသွားပါလေလိုအပ်လို့မြတ်စွာဘုရားပြောသွားတယ် ရှင်းတယ်နော်အဲ့တော့ပရိတုပဒေသာဝါသာဆိုတာကို့အတွက်သီလပြက်ပြားမဲ့အရာနေတဲ့မနေတဲ့မနေတဲ့ဘူးမနေသိမှုအဲ့တော့သီလပြက်ပြားတဲ့အရာဆိုတော့မဖြစ်မနေကို့တရားတော်နေရဥစဉ်ပြောစလို့ဆိုရင်ဥစဉ်ဟောတဲ့တရားအရာတချို့ဆောရကတဲအောင်ပါဒါပြင်တပြူတော်တို့ကဒီနေရာကိုရောင်းချပြီးတော့တကယ်လို့စွန့်ပြီးတော့ဘယ်သွားနေရမလို့ဘယ်လိုသွားနေရမလို့နေပြောကုန်ပါပေါ့အဲ့တော့ဥစဉ်ကတရားဟောရတယ်သိတော့လွယ်တာမဟုတ်ဘူးဖရားဟော ล้านญุหมูရှိလို့ပြောပြင်မှာခင်ဗျားတို့တက်လာမဲ့ဆင်ကြီးတွေကိုလည်းချွတ်ကရှောင်အောင်ရှားရတည်။အဲ့တော့ဦးဇင်းတို့တို့အကောင်းတို့တို့တွေကကိုယ်တွေ့ကိုတီလမပြတ်အောင်ဘယ်အရမှပဲနေနေတီလလုံဂျုံအောင်နေလို့ရရနားမရနားရပါဘူး။ဘာအယောင်းွယ်ပဲလှုပ်လှုပ်တီလလုံအောင်လှုပ်လို့ရပါဘူး။ရတယ်ဗျဦးဇင်းတို့ကလက်တွေ့ဒီယဟန်နဝ300လောက်ခရေကရရင်လက်တွေ့ကြကြဦးဇင်းတို့ဟောတယ်တချို့ကဇိုတိယဆန်တယ်လို့တချို့ကတယ် မဟုတ်ဘူးအခုဥစဉ်တို့တရားကိုယုံကြည်ချက်တန်တာတန်တော့အခုဥစဉ်တို့ဝက်လက်တို့အရတော်တို့သွားဟောခဲ့တဲ့ခါသူတို့စပန်းဆိုင်တဲ့အရက်နေ။ညက်တေဆိုတော့ဘုဒ္ဓဆေရီတောင်းရတယ်ဓမ္မိဩဇာတွေတောင်းရတယ်။အဲ့တော့မတောင်းနဲ့ကွာသဘာဝမြေဩဇာတောင်း။ဘုဒ္ဓဆေမတောင်းနဲ့။ဆိုတော့အာဘုံကြီးမတောင်းကုန်သွားမကုန်ပါစေ။เนาะတီလာနဲ့အသက်ဘာရွေးမလို့။တီလာ။အဲ့ဒါအခုခင်ဗျားတို့ကဒီချိန်ပြောတာဘူးဗျ။ဟမ်။ ဟုတ်တည်းလားအသက်ထားလိုက်လို့ကိုယ်ကောက်ပဲသိနေဆုံရှုံတော့မယ်ဆိုရင်ကိုယ်မခံနိုင်တော့ဘူးအဖျန်းဟာဖျန်းဟာလို့ကိုအဲ့ဒိလူခေါ်နေတဲ့နေရာမှာလက်တွေကျင့်တုံးတဲ့လူတွေလက်တွေအကျိုးရခဲ့တာလေလက်တွေတက်တယ်ဥစဉ်မှာအများကြီးရှိတယ်ဥစဉ်စာရေးပြင်းလို့မရင်လို့တာဟိုဘက်ကအခင်းနေအကုန်ဘုရားစေပြသူမဖျန်းလို့မထားလိုက်တော့တဲ့အရှင်ဖျန်းပြောသူလိုပဲတပီတော့ငတ်သေးလေသေပစီတော့နော်ဒီတနစ်စပပစ်လို့တပီတော့ခံနိုင်သေးတယ် ไอ้หรอเป็ดประสีเนี่ยซาประสีတော့โปឫซาประสีတော့ถวายไล่ห่อโหปูดาสีขึ้นเนี่ยพั้นเนี่ยอะคิ้นนี่ไงอูรุอ่ะบาผอกดอสบ้ายาตินแล้วไม่อยากตูมะพั้นเนี่ยอะคิ้นอ่ะธรรมิองค์ษาไม่ต้องเนี่ยอะคิ้นอ่ะสบ้าริปูถั่วတယ်ไอ้นี่เปียวไล่ดาตกายีอ่ะลาเปียวရှင်พยาดีโลโดๆเว้ยตูเปียวดาได้จุกอ่ะอสะบ้างไม่ยาซัวเปียวเลยธรรมะตะตีกว่ะ โลกမှာဓမ္မမရှိသုံးသေးဘူးกว่าကျုပ်တို့ကဒီလိုเนาะတိတ်ပြောခဲ့တာသူပြောခဲ့တဲ့ဇာတ်တွေနားထောင်ပြီးတော့အိုးသူတို့မိုးကောင်းတို့မြင့်ကျင်းနေတော့ပဲတရားဟောတက်သွားတယ်တခါကြီးတယောက်ကလူမျိုးခြားมาပဲဗျငါတို့ပြောပြောနေတယ်အင်းကလာကလာနေပြောပြောနေတယ်ဘာသာခြားလူမျိုးခြားပါပဲဟာအပြေးလောထွက်လာတယ်ခွန်ကြီးကဏနေဘောင်ခွန်ကြီးနေဘောင်တော့ဦးသူမင်းလာရည်လားဗျာအေးဟုတ်တယ်ရှင်ပြပြောတာတိုင်းတပြေတော့ဓာတ်စီចောင်းတာဖ ያ ရဲ့ ဒီလိုစီ갈မ်းလဲပြီအောင်ရောင်းနေအမျိုးလဲတန့်အောင်ရောင်းသူဒီလိုစီအောင်တဲ့လူတွေကတောင်းတောက်ပညာပေးတာကိုရှိတယ်တဲ့ခွက်ပြည့်ရောင်းရင်ဘယ်လိုမှမမြတ်နိုင်ဘူးတဲ့အတန့်ရောင်းရင်လည်းမမြတ်ဘူးချုံးမှလို့ပြောတယ်တပီတော့အဲ့တိုင်းရောင်းနေတယ်ပျက်စီးမှန်ဈေးမှန်အလေးမှန်ရောင်းကိုတို့ပြောစီရကတိုးနေသလိုပဲတဲ့ ပေရောမရပြီတော ओ, ့ရှု ओ, ံးတယ်လို့မရှိဘူးလေအရှင်မယောဒီတရားနဲ့ပူဇော်ခြင်းလို့တတိတော်တို့စောင့်နေတာအိုးပြိုလိုက်တာလीဦးဇင်ပြိုလိုက်တာအော်လောကမှာဓမ္မဓမ္မတကယ်ရှိသေးတယ်ဓမ္မဟာတကယ်ယုံကြည်တိုက်တယ်ဒီလို proof လက်တွေ့တည်တည်ပြရစရာနေလောကမှာအများကြီး ਨੇ ဦးဇင်တို့ဓမ္မကိရိယာလောက်လာတောပါလားမပါဘူးဘာအေးအဲ့တော့ ကိုယ်ကျ ोस ီး بوا ဖြစ်ท้วนอย่างอแยกကိုကိုไหร่ผ่นดีโลไม่อยากล่ะไม่อยากครับเอเฮ้ยอะละเว้ยเอ้อปฏิรูปะโกตั่ปฏิรูปะอัยยะဆိုတော့တိတီလက်မပြည့်อ่ะบ่เมียอ่ะไม่อยากครับတီလက်မပြည့်อ่ะတီလက်ဟာတနေ့တနေ့โตတက်ละအောင်ยึนจက်ละအောင်ကိုယ့်ကိုယ်ကိုยွက်ဆောင်နိုင်အောင်調査อ่ะเมอဲล่ะปฏิรูปะတိนะเยอัยยะตีละလုံးๆပြည့်อ่ะเมမหนีနိုင်တော့ဘူးဆိုတော့ชောင်းไอ้ยักษ์ကိုย่าအောင်ชောင်းရှင်းล่ะရှင်းครับน้าวตมะรีน้าวบาเล่ သမာ my er းက well ြီ I I းဆိုတာဘဝတသက်တာလုံးយោသားစွာဖြောင့်မတ်စွာတည်ငြိမ်အေးချမ်းစွာយោသားဖြောင့်မတ်ခြင်းហើយအေးချမ်းခြင်းရဲ့သင်္ကေတပဲဟုတ်လားအေးချမ်းခြင်းအချိုးဆက်ကိုတည်ငြိမ်အေးချမ်းခြင်းအချိုးဆက်ကိုတကယ်ရခြင်းရင်យោသားခြင်းအចောင်းတရားကိုလက်កាន់ထားយោသားဖြောင့်မတ်ခြင်းတဲ့နေရင်ឆဘာရအေးချမ်းခြင်းလားမយោမဖြောင့်လောက်တာများလာပြီဆိုအဲ့ဒီလူရဲ့ဘဝဘယ်တော့အခမ်းမမအေးချမ်းတော့ အမြဲတမ်းပူလောင်နေရမယ်အဲ့ဒီမယိုးဖြောင်းခြင်းကိုဖုံးလွှမ်းရင်းကြွယ်ဝဲ့ရင်းနော်ကြောက်ရွံ့ရင်းတဲ့တသက်တံလုံးမငြိမ်မချမ်းတဲ့တရားသေးခြင်းဆိုးဆိုတာအဲ့ဒါပဲရှင်းမလားအနေဆိုးအသေးဆိုးမှတ်မိလားဟဲ့အဲ့တော့ဓမ္မာယိယာယာကိုကိုကိုတီလာဓမ္မာရီဆိုတာတသက်တံလုံးနဲ့နှိုင်းရှင်ပြီးပြောရတယ်တခဏတာလေးမပြော အဲ့တော့တမာရီရှိတယ်ဒီလူတမာရီရှိတယ်မရှိတယ်ဆိုတာဘယ်အရွယ်ပဲယောက်လာယောက်လာအရွယ်သုံးပန်းကြောင့်လဲဖောက်ပြန်ခြင်းမရှိဘူးဘယ်လိုစီးစိမ်မျိုးပဲဖြစ်ဖြစ်စင်းရဲလို့လဲဖောက်ပြန်မသွားဘူးချမ်းသာလို့လဲဖောက်ပြန်မသွားဘူးဒါဟုတမာရီခေါ်တယ်ရှင်းလားဘယ်ယားဒူးပဲယောက်နေယောက်နေယာရူးနဲ့နေလို့လဲကိုချင်းတရားအပြည့်ပြည့်မသွားဘူးယာရူးမြင့်လာလို့လဲကိုချင်းတရားအပြည့်မခံဘူးဒါဟုတမာရီခေါ်တယ်ရှင်းလားမြင်နေလို့နေနေလို့ဖြင့်မြင်ဖို့အတွက်လဲမဖောက်ပြန်ဘူး नैम ို့အတွက်လည်း नैम မဖောက်ပြန်ဘူး नैंत ွားมาဆိုးလို့လည်းမဖောက်ပြန်ဘူးရှင်းလားကြီးတဲ့ယာရုလိုချင်လို့ဒါလောဘယာရုကြာသွားมาဆိုးလို့ဒေါသမှန်ရလှုပ်လိုက်ရင်တပည့်တော်ကြာသွားမှာပေါ့ဖေះဆိုတော့လက်တော်ဒေါသဆိုရင်စိတ်အဲ့ဒီဒေါသကြောင့်လည်းအဂတိမလိုက်စားဘူးလောဘကြောင့်လည်းအဂတိမလိုက်စားဘူးအဂတိနဲ့ယတ္တိရတဲ့ဘဝမျိုးမှာမနေဘူးဒီလိုတတော်ကောင်းတို့အားလုံးရဲ့အသိစိတ်မှာဩတာဟာငါတို့အတွက် တန်တရာအကျိုးစီးပွားလောကုတ်တရာအကျိုးစီးပွားတကယ်တော့တူတော်ကောင်းတို့အခုဗုဒ္ဓဘာသာဝင်တွေရဲ့အမြင့်ဆုံးဆုလတ်ဟာနိဗ္ဗာန်ပါလို့တကယ်ခံယူထားရဲ့တူတော်ကောင်းတို့နေ့စဉ်လှုပ်သည့်မြာကာယကံတိုင်းဝစီကံတိုင်းမနောကံတိုင်းဟာဘယ်ရောက်ဖို့အထောက်ပံ့ဖြစ်နေလဲအဲ့ဒါအဖြေပဲစကားပြောလေတကယ်ပြောရင်နိဗ္ဗာန်ရောက်အောင်ပြောဟွန်းတောပါလား นิพพานเนี่ยอထောက်ปั่บဖြစ်အောင်ปล่อยณาญอ่ะมั้ยสึกกะจั่นเลยนิพพานอထောက်ปั่บဖြစ်အောင်จั่นละกะหลุบเลยนิพพานอထောက်ปั่บဖြစ်အောင်หลุบธรรมะตะเกะอโจสิวะมงคลရှိအောင်နေနိုင်တဲ့ပုဂ္ဂိုလ်มงคลရှိအောင်เนาะစောက်တည်နိုင်တဲ့ပုဂ္ဂိုလ်ဖြစ်มาအဲ့တော့อยัตเดตะကိုအပြစ်တည်နေမဲ့အစားဦးဇင်းတို့อ่ะဒါမြတ်စွာဘုရားကိုကန့်လန့်တိုက်တာမဟုတ်ဘူးเนาะအဲ့တော့တော့อ่ะမဖြစ်မနေ เรียนหยามีဆိုရင်လဲအခုဒီ3ပါတီလာဓမာရီပညာနောက်တစ်ခုကကိုကိုကိုပညာတိုးပွားအောင်အမြဲကြိုးစားနေပါကိုဦးဇင်းတို့တို့ရအောင်လို့ပညာပြည့်စုံပြီလားပြည့်စုံပါပါဦးဇင်းနဲ့ခမရတို့ဆရာလောက်ပြီးပဏ္ဏမခတ်တီတီနဲ့တက်ဆရာလောက်နေပြီးမြေကျုပ်လည်းမပြည့်စုံသေးဘူးကျုပ်လည်းသင်ရတော့ခမရတို့လောကမှာပညာပြည့်စုံသွားတော့တော့တက်ရောက်လဲရှိတယ်ဟုတ်ကဲ့ ရှင်သာရိပုတ္တရာတော်မပြည့်စုံဘူးဗျဟွကျင့်นักกันล่ะปัญญาอย่าไอ้ตะเรเลือดน่ะเกล้อตาปัญญาอย่าไอ้ตะเรเย่นามเเฆงาพระยาตาลนามาปัญญาอุทุจုံซงเป้กว่าโหล่เกล้ออุทุจုံเป้ซงเป้สรปัญญาอပြည့်สมทรงโหล่เกล้อล่ะถูกต้องถูกต้องดีเดิบเวแล้วน้าเล่ทาโอ้หึตบออกล่ะตะชั่วเล่มรรคกลิติสาว2สาวยายทุกคนทุกอกုံပြည့်สมฤบีทีอินทีนี่ล่ะ ละบิ้งอยู่ดว่าญาณเรายัดเลยนะโหลูกเวบาลดีลูกเววันโหลูกปุคคะดีลูกปุคคะโหลูกชุจาดีลูกชุจานะอมฤตก็ดูลูกตัดជីลงเออตัดลงละไม่ตัดลงน่ะนาละบิ้งตรงหมู่อากุธุผิดขันนี่ล่ะบ่เ бя ตบบ่ไปล่ะอภิเนี่ยရှင်းရှင်းเลยเวเอออุ๊ยซึนโดดตรุ่ยตีลาธมารีปัญญาปฏิรูปเดตวาตังสรเอาล่ะโกตตะเกออโจซีบัวผิดท้วนอย่าอย่าสรลัดน่ะบ้านี่ป้อมะลาล่ะแลไม่โห ญาณรู้กรุงรัตน์ติจี้มานี่ล่ะแหละมะห่อกูตะเกะอ่ะตีละตมะรีปัญญาโตบွားได้อะยะมาปฏิรูปะเดทวาตัวอะยะရှင်းมั้ยล่ะครับเออแล้วโกนี่ได้ปั๊ววินจิ๋งเกลิมาโกปริรูปะผิดอ๋อตีช่องอยู่ได้มั้ยตีช่องโลยาไหนไม่ยาไหนยาแล้วตีช่องมาบ่ရှင်းนะเนาะရှင်းครับเกก้าวไปไอ้อ่อตีละเนาะฤษีเนเนี่ยญา ကိ <es> então, asa, asa, ုယ်ကိုကိုလုံကြုံအောင်စင်ကြယ်အောင်တန်နိုင်သမျှ9ပါး10ပါး10ပါးပေါ့လေနိုင်သလိုထိန်းသွမ်းမယ်။သမာဓိဘဝတသက်တာလုံးဖောက်လွဲဖောက်ပြန်မလုပ်သူဖြစ်ဖြစ်ရအောင်တင်းကြိမ်ခญားသူဖြစ်ရအောင်တဘဝလုံးငြင်းချမ်းနိုင်သူဖြစ်ရအောင်ကြိုးစားမယ်။နောက်ပညာဦးဇင်းတို့ရသည်အဲ့နုံရတတ်ဆုံးဖြစ်တဲ့မဲ့ပညာဖွေပညာအထည်ရအောင်ယူပါမယ်။မဲ့ပညာဖွေပညာမမရသေးရင်ကိုယ်မှခိုင်လုံတဲ့ အာကူတိုက်တဲ့ပညာရပြီလို့ပြောလို့မရသေးဘူးရှင်းလားအဲ့ဒီတည်းမှာပညာအကြောင်းပြောတိုင်းပြောတိုင်းမဖြစ်မနေဥစဉ်သတိရတာတစ်ခုရှိတယ်။အဲ့တော့မှလည်းဆိုတော့တခါတာဝဲကသံယုတ်ပါဠိတော်မှာမြတ်စွာဘုရားရှင်ကိုလိုမျာကြီးကိုနတ်သားတစ်ပါးကမိခဲ့တဲ့မိကွန်းနော်အရှင်ဘုရားတဲ့တရားဝါတွေကိုဘသူကဆုံးမမှာမှာလဲဘုရားတဲ့ဒီလိုမိခဲ့ရ အဲ့တော့တရားတွေကိုအဆုံးမှပြေးမှဘာတူလဲလမ်းမှန်ရအောင်เนาะတည့်မှတ်သွားအောင်เนาะဖြောင့်မှတ်သွားအောင်ဆုံးမှပြေးမှဘာတူလဲဆိုတော့မြတ်စွာဘုရားပညာစေနံပတ်တာတည်တတ္တဝါတွေကိုတကယ်ဆုံးမှပြေးမှပညာกว่าလေဗါတည့်ပညာပါပညာအဲ့တော့ပညာဆိုတာခင်ဗျားတို့ဟိုတက်ကဲတူဒီတက်ကဲတူကဘွေးရတာကိုပြောတာလားမဟုတ်ပါဘူးခေါလူတွေလူချိမန်းတွေလက်မှတ်တွေကိုပြောတာလားမဟုတ်ပါဘူးဟာဘူး ปัญญาสว่าบาลย์อก้าวอสูรอจ้าวอโจอมันวิบันปั้นชะหน่ายหน้าโอ้บาก็เลยปัญญาขอเรอဲรโกไดอหลุตะคุลุเตะในมกุอุมาซูจาบาซุอะย่้ต่องณีเลลุเตียวกาอะย่้เยซูโจซูปิกุโกบะลุดุขะไปณีเดบะลุเพชซีปิณีเดบารีซงชุงณีเดบารีนิดนานณีเดซูดาอะมันตะเกตูมะติเตซิ ဒီပုဂ္ဂိုလ်အရင်ယက်သမားဘဝကကျွတ်ပါဘူး။ကျွတ်နိုင်မလွတ်နိုင်ဘူး။ဘာဖြစ်လို့လုံလောက်တဲ့ပညာမရှိသေးလို့။ဟမ်။သဘောပါလား။ပါပါတယ်။ဟိုကသဗ္ဗညုတဉာဏ်ကြီးနဲ့ကြည်ပြီးပြောထားခဲ့တဲ့ဒီအည့်ယက်တောင်းရင်အပြစ်ရှိပါတယ်၊ကွာလို့ပြောထားခဲ့တာတောင်မှတပည့်တော်တော့အပြစ်ရှိတယ်မထင်ဘူးဆိုရဲလူတွေတပုံကြီးပဲ။ဟမ်။ တော်ပါဒလားအဲ့နာပါလေဆိုတော့ဟိုတပ်ပိညုဋ္ဌညာထက်တော် तू वा ซွာနေတလူလူထက်နေတလူလူဟွန်းဒီတัวမရောက်ဘူးလားရောက်နေတယ်ဆိုတော့တပ်ပိညုဋ္ဌညာကပဲမှားနေတာလားဟွန်းဟွန်းဘာဖြစ်တာ तू वा ညာတိတူကိုယ်တိုင်းလုံလောက်တဲ့ပညာမရှိသေးတာဟုတ်ပလား ปัญญาศีตุรของกะပြောท้าได้โซยไอ้ที่ပြောท้าได้เจ้กูญญานมมีသေးหยังอภิเหมันตุ่ยอ๋อช่าหะแม่ด้ามโมลุเตียนาราเว่ผิดๆปัญญาช่าราเว่ผิดๆกูอใจเน่ไม่ไกเน่ลูกกูเซ็งอแมีรันตรีบีบาละบาละกูใจเน่ไม่ไกเน่กูใจเน่ตวี้จี้หยังกูหันตะนาหยาฆมานาทิฐิต้วนฉုံท้าเดะปုတ်กู ပုတ်ထုတ်စဉ်ပုတ်ကိုယ်ဖြစ်တဲ့အတွက်ပုတ်ထုတ်စဉ်အကြိုက်တီအမှားနေကြီးပဲတို့အမှတ်ထရှင်းလားအခုခမရိုးကျွတ်တူကတရားရှာတဲ့နေရာမှာအကြိုက်ရှာမှာလားအမှန်ရှာမှာလားအမှန်ရှာမှာပါဗျာတစ္စာတစ္စာဆိုတာဒါဗျလောကအမှန်တရားကိုရအောင်ရှာမှာရှင်းတယ်ကလားအဲ့တော့အမှန်ကိုရအောင်ရှာဖွေပြီးတော့အမှန်ကိုသိချင်းပညာကသာလျင်ဒီသတ္တဝါတွေကိုဆုံးမနိုင်နေတယ် ဥစဉ်ဒီအသည့်လေးဒီတရားလေးဟောတော့အဲ့ဒီစာတွေဥစဉ်အကျင်ကြီးဖတ်မှုတယ်ခဏခဏဥစဉ်ပြောသလိုပဲပြိတက်သုံးဘုံတက်ကနေဟိုးစာမျက်နှာတက်ကနေပထမစာအောက်ကနေသုံးဘုံလုံးကိုထပ်ထားပြီးတော့အစာအဆုံးဂုံဖတ်အကျင်ကြီးဖတ်ခဲ့ပြီးခုလည်းဖတ်နေဆဲပဲအဲ့တော့ဥစဉ်တို့ဖတ်နေတဲ့အချိန်မှာဒီစာကိုခဏခဏဖတ်သွားမှုတယ်နှလုံးအတွင်းပြီးမဟောမှုသေးတော့ဖတ်ထားမှတ်ထားရာပဲရှိတယ်တန်ဘိုးမသိအခုတကယ်ငါဒီဒီဒီအပိုင်းနေငါမဟောသေးဘူးဟောအောင်မယ်ဆိုပြီးလွန်ခဲ့တဲ့နှစ်က ခွေခွေင်းဲ့မှာဒီအပိုင်းရောက်လာတွေ့လာတဲ့တကြိမ်ဟောနည်းနည်းသဘောပေါက်လာနောက်တစ်ကြိမ်ဟောပိုသဘောပေါက်လာနောက်တစ်ကြိမ်နှလုံးသွင်းရေနှလုံးသွင်းရေနဲ့မှာအိုးတန်ဖိုးကိုသိလာတာအဖိုးမဖြတ်နိုင်တဲ့ဇကာပညာစေနံပတ်တာသတိအော်ငါ့ကိုအဆုံးမပိမပညာပဲငါပညာနည်းနေသေးသေးအမှန်ကိုမတွေ့နိုင်သေးဘူးအဲ့တော့တစ်ကြိမ်ကအစဉ်ကိုယ်တိုင်းကိုယ့်ကိုယ်ကိုယ်ဒါအမှန်ပါလို့ယူဆထားတဲ့ခါအခုနည်းနည်းပညာရင်းချက်လာတဲ့ကဟာလွဲနေပါလား អត់ខោនេះបាឡាទីឡាដែរអីឡောមកអង្គុអូត្សឹតធុមិនပြောណេត្សោកកាមមិនပြောណេធិនហាសាច់មិនပြောណេចែកហាសាច់មិនပြောណេកូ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 តរិបေးយាមិនមិនសំងទេហ៊ូเนาะអើឡောក្មែរတော်យីပြောគេដែរសកាឧសិនដែរក្មែរတော်យីណេឧសិនក្មែរတော်យីហូមិនតែកសុងសកាបော်ញាអមេរានសេចទេម៉ាញ៉ាំភិកគេដែរណុកក៏ញ៉ាំភិកខែបាទសេចទេម៉ាញ៉ាំភិកគេដែរសកាមិនញ៉ាំ นี่ส e e ึกาก็ไม่รออย่าอเมริกาไม่ย่อပြေ hmm? ah ာล่ะတော့โกดเกญาญไม่มีดอกไม่ตีหูยิงเกราคုံเกราเออจุญญาญไม่มีขะญาญมีပြောเลยจุญน้าเล่าออกပြောสุรแล้ว तू น้าเล่าออกไม่ပြောได้หูเออด่าแหละไม่ပြောได้ทาง तू ไม่ตีหูโลอยู่ซะโลไม่อยากหูกูไม่ตีด่าไม่ပြောได้ทางไม่ตีด่าไม่หูยานนาผิดบีตะยาไม่ฮอดะเดลูกนี่ตะบุงนี้แหหึตบว่าล่ะ ဒါမှမဟုတ်ပရိသံပိတာပတ္တဆိုတာဂုံတူးနဲ့အောင်တဲ့ယဟန္တာဆိုတာအဲ့ဒါကိုပြောတာပရိသံပိတာပတ္တဆိုတာတစ်ခါလဲတရားသဘောတွေကိုအတွင်းကြကြတစ်ခါလဲနဲ့နဲ့ဆိုင်ဆိုင်သူကိုယ်တိုင်းလဲသိတယ်သူများကိုလဲပြောနိုင်မှာပရိသံပိတာပတ္တခေါ်တာယဟန္တာတော့ဖြစ်သွားတယ်ယဟန္တာဖြစ်အမှန်တရားကိုသိတာပဲတိတိပပသူများနာလဲအောင်မပြောနိုင်အဲ့ဒါစကားပြောတဲ့နေရာမှာအများကြီးလို့သေးတယ်ဗျအရဲ့ချင်းကြီးကတင်ကုန်ပါတိညာနေလဲလို့လဲအာဝီစန်းနေလဲလို့လဲဟင်သဘောပါလားဩဇာเนาะအတန်ဩဇာအတန်ရဲ့စမ်း အတန်ရဲ့န da ia ော်လက္ခဏာတွေပြည့်စုံမှုလဲလောရယ်ပြောတတ်တဲ့ဉာဏ်ပညာလဲလို့သူအများကြီးလူသိတယ်အဖက်ဖက်ကဒါမှမဟုတ်ဓမ္မဂရိကတဲဓမ္မရဖို့ဆိုတာအလုံးစံခဲရင်တဘောပါလားသင်ပေးလို့လည်းမရဘူးဒါဘောင်ချပြီးသင်လို့ရတဲ့အမျိုးမဟုတ်ဘူးရှင်းလားရှင်းပါပြီတဘောပေါက်သလားအဲ့တော့အားလုံးသတော်ကောင်းတို့သိထားရမှာကနော်ပညာပညာဆိုတာဥစဉ်တို့သတော်ကောင်းတို့အတွက်အလုံးစံမှအရေးကြီးတဲ့ကိစ္စတခု အဲ <OR> example, ့တေ Arrow, ာ er ့ဒ so, ီပညာမှလည်းဥစင်းတို့တို့အဆုံးပန်းနိုင်ဆိုတာမဲ့ပညာဘိုးပညာဟာဥစင်းတို့တို့တော်တော်ကောင်းလို့တွေ့အဆုံးပန်းနိုင်ပဲအဲ့တော့ဒီပညာမရသေးရင်ကိုပြည့်စုံပြီလို့ပြောလို့မရဘူးမရသေးဘူးအဲ့တော့မပြည့်စုံသေးသ၍သူများဝေဖန်နေမယ်အစားနော်ကိုကိုယ်ကိုပြည့်စုံအောင်အရင်ဖြည့်တင်ကြရရင်မကောင်းဘူးလားမကောင်းပါဘူးဒါလေးကိုလှုပ်ဖြည့်အောင်လှုပ်ကြသမ်းပါနော်အဲ့တော့ဒီဘက်ကဒီခဏရတဲ့အခိုက်ကလေးမှာမဲ့ပညာဘိုးပညာရသည်တိုင်းအောင်စူးစမ်းမယ်အဲ့တော့သီလသမားတိပညာ တုတ်တုံကားနိုင်တဲ့အညျမျိုးမှနေပါတည်းအဲ့ဒီကြာတော့မှအကုသူတွေနဲလာမယ်ကုသူတရားတွေညားလာအဲ့ဒီကုသူကလည်းမက်ဖို့ရဖို့တီဆောင်နိုင်တဲ့အထောက်ပံ့ကုသူတွေဖြစ်မှသာလင်ပฏิရူပဒေသာဝတအညျလို့ဆိုပါရယ်ဗျာဟုတ်လားကောင်းပြီနောက်တစ်ချက်ပုတ်ပေစကတ္တပုညတာရှိကကောင်းမှုရှိကြတာမင်္ဂလာတဲ့ပါတယ်ပါ အဲ့ဒါတော့ဦးစင်ရတီပါတဲ့ဇကားအရင်အတိုင်းပြောရင်တို့ကအ нэт ရင်းအ нэт ဘွားဒီလိုရှိတာဘုရားနော်အတိန်အ нэт ဒီလိုရှိတယ်အဲ့တော့တိန်တိန်ကလေးပြောရရင်ရှိရကောင်းမှုပါလာတဲ့လူဆိုတာအခုတတော်ကောင်းတို့တွေဥပ္ပရိသံပါတိနဲ့ပြေဆုံးတယ်နော်ဥပ္ပရိမပြေဆုံးသေးဘူးဆိုရင်ဥပ္ပရိမပြေဆုံးတဲ့လူကလူ जा သူ जा မတိုးဘူးလူတော်တိုးနိုင်တဲ့ဥပ္ပရိရှိရင်ခင်ဗျားတို့ဥပ္ပရိသံပါတိပြေဆုံးတယ်အဲ့ဒါရှိကုတောကံကြောင့်ဟမ် အခုတရားပွဲရှိတယ်လာနိုင်တယ်နော်အခုလာရဲလိုရဲလာနိုင်တယ်ဟိုအွန်လိုင်းကလာရဲလိုရဲလာနိုင်တယ်ဆိုတော့နိုင်နိုင်တယ်ဆိုတာဈာယသောက်တာလည်းမပူရဘူးလူမှုရေးလည်းမပူရဘူးအဖက်ဘက်ကနေတရားနာဖို့အတွက်အထောက်ပံ့လေးတွေရထားတယ်ဒါရှင်းရကုသိုလ်ပြုခဲ့ဘူးလို့ရှင်းကုသိုလ်ရှိလို့ဟုတ်ကလားဥစ္စာဓနာလုံလောက်တယ်အခုကိုဗစ်ဖြစ်နေပြီတနေ့ကြော်သွားပြီအယောင်ွယ်တွေဖောက်ပြန်နေနေမဲ့ငါတို့တီတီညီညီနေနိုင်သေးတယ် ดาရှင်းကောင်းမှုကုသกံရှိတယ်။แกดีโลเลนี่ดาအခုဥပရိတန်ပတိနဲ့ပြေဆုံးတယ်ဘောကတန်ပတိမြန်နဲ့ပြေဆုံးတယ်ညာတိဆွေမျိုးญาติกาနဲ့ပြေဆုံးတယ်ဆိုတာအတိတ်ကကောင်းမှုအထောက်ပံ့နေရှိလို့ဒီထဲမှာမှာအခုခင်ဗျားတို့ဘုရားတာသနာနဲ့မတွေ့ဘူးလားရှိပါတယ်။အေးဘုရားရှင်ရဲ့အဆုံးအမတွေနဲ့ဩဆုံးမတတ်တဲ့ဆရာကောင်းသမားကောင်းတွေနေတော့မတွေ့ဘူးလားရှိပါတယ်။ โกดไหลแล้วไอ้สมมาတွေကိ so. ုဒါတ huh ွေอ่ะအမှန်တရားပဲအကျိုးရှိတဲ့တရားတွေပဲလို့ส่งဖြန့်နိုင်เนี่ยအသိဉာဏ်မျိုးမရှိဘူးလားရှိပါတယ်။အဲ့ဒါရှေးကောင်းမှုกว่าရှိတော့။ဟုတ်ကူလား။အဲ့ဒါမင်္ဂလာပဲတဲ့ခင်ဗျားတို့တွေ။လက်ဆောင်ပြား။ဟုတ်ပြီเนาะ။ကဲท้าไล่။ท้าไล่လို့ပြောတာကရှေးကောင်းမှုဆိုတာကတော့ကိုဘာမှပြင်လို့မရတော့ဘူး။ဟမ် အဲ့ဒီချက်တွေမပြည့်စုံဘူးဆိုတော့အခုဥပရိမပြည့်စုံလို့လူတော့မတိုးဘူးဆိုတရားနာမလายရင် तू မြတ်မလားရှုံးမှာမပြည့်စုံစုံမပြည့်စုံစုံတောပဝဘုဒ္ဓလူလူကြီးဟိုးလူအစုံပြားနေနာပြီ तू အမြတ်ရသွားတာဟမ်ဒါမလို့ဆရာတော်ကြီးများပြောကြတယ်ပရိလူပဒေသာဝတာအယတ်မှရှိတယ်ဆိုတော့ပရိလူပဒေသာဝတာဆရာကောင်းသမားကောင်းလည်းရှိတယ်ပညာတိုးပွားနိုင်တဲ့အယတ်လည်းဖြစ်တယ်သီလသမားကြီးပညာတိုးပွားနိုင်တဲ့အယတ်မှရှိနေပြီးတော့မှကို့အကျိုးရှိအောင်မနေတတ်ရင်ကို့အကျိုးရှိမလားအဲ့ဒါကိုအကောင်းဆုံးဥပမာလေးပြထားတယ်တပြေကံဆရာတော်ကြီးက ပြေကြီးသက်တော့ဒီနေသိယမှာနေသိယသိမှာသူဘာပြောလိုက်တယ်ဆိုတော့ဥပမာလေးပြောလိုက်လက်စောဗျာရှိစင်ငလုံးကတာဝတိပိမာမြို့ဝန်သားမှာတင်္ဂါတေတယောက်ရှိတယ်တင်္ဂါတေငါးမြန်းအဲ့တော့မြတ်စွာဘုရားဆုံးကံကြွရေးနဲ့တွေ့တယ်တင်္ဂါတေဟဲ့ဒီကဘာလုံးနင်တာဗော့ငါးမြားတိုင်းနဲ့ငါးမြားနေတာတတိယတော့ငါးမြားနေတာဗျာမင်းနာမည်ဘယ်လိုခေါ်တုံးမြတ်စွာဘုရားတီးတယ်တီးတီးနဲ့မေး သင်္ဃာသေးနာမည်အရိယာတဲ့သင်္ဃာသေးธรรมပဲပါတယ်။တပြုတ်နာမည်အရိယာတဲ့ဆိုတော့ရက်စွာဘုရား၊သူများအသက်သတ်နေတဲ့ပုဂ္ဂိုလ်ကဘယ်လိုလို့အရိယာဖြစ်မလဲတဲ့။အရိယာဆိုတာသူတစ်ပါးကိုညှင်းပန်းနှိပ်စက်ခြင်းကင်းရမယ်။ယာကဒေါသမောဟကင်းရမယ်။အဲ့လောက်ကိုအရိယာလို့ခေါ်တာကွာလို့တရားလေးဟောတော့ဟောသောတာပန်띠တော်ငမြရန်ပြစ်ချပြီ။ဟမ် အဲ့တ uhm, <Tower> <cima> <talk> so like so, ော့သူပြိတ္တုပဒေသာဝါဒဆိုတော့ခုမြတ်စွာဘုရားလည်းရှိတယ်သူကအဆုံးမပေးနိုင်တဲ့ပုဂ္ဂိုလ်မရှိဘူးလားရှိပါဘူးရှိတဲ့ရမှပေးလိုက်တော့သူမရသွားဘူးလားမရပါဘူးဟောရသွားတော့သူမှာပြိတ္တုပဒေသာအရက်လည်းရတယ်အဲ့ဒီအထောက်ပံ့ကိုကောင်းကောင်းကြီးခံယူနိုင်စွမ်းလည်းရှိတော့သူကြတော့အရိယာဖြစ်သွားတယ်အရိယာအရိယာအဆင့်ဖြစ်သွားတယ်ဟုတ်တယ်နော်ဒါပြင်ဘုရားရှင်သားမှနေတဲ့ဒေဝရတ်တို့ဟမ်စပကိယဟန်တို့ချို့ဟမ် เยဟัมโบวะมิแย่တဲ့เยဟัมโบวะရောက်နေတာပဲအမျက်ဆုံးเยဟัมโบวะရာနေကြတာပဲတာသနာနဲ့တော့မတွေ့ဘူးလားမရှိပါဘူးဖျားနှမ်းမနေကြတာပဲပရိဥပဒေတာတို့တို့လောက်ဖြစ်တာတော့မရှိတော့ဟမ်မွေးမွေးလာခဲ့ရင်ဘုံနဲ့간နဲ့မွေးလာတာမင်းကြီးမင်းသားဟုတ်ကဲ့လားမင်းကြီးမင်းသားတတိယသား၄ဒါပေမဲ့အခုဘယ်ရောက်ဘုံကြဟမ်ငယ်ရောက်ဘုံကြအဲပရိဥပဒေတာဝါဒနဲ့တော့ဂျုံနေ ဒါပေမဲ့သူတို့မှန်မှန်ကန်ကန်အသုံးချနိုင်စွာမရှိဘူးကိုကိုလည်းခင်ဗျားတို့ပရိသုပ္ပဒေသာဝတာအရာကျုံနေတာပဲတရားတော်နေတရားတော်နေမတွေ့ရဘူးလားတွေ့ရတယ်တွေ့နေရတယ်ကိုကိုအကျိုးစီးပွားကိုတို့တက်အောင်လုပ်လို့မရဘူးလားရတယ်ရပါမယ်ကျွဲပါဆောင်တီးဟမ်ဖြစ်နေကြခြင်းကလေးတွေပြောတယ်ဘုန်းကြီးဥပမာတွေရိုးနေပြီလေနွားပလာတာမကျွေးနေတော့လေနော်ဟံဘကကျွေးတယ် အဲ့တော့နွားဟမှာက juicy မဟင်ဒီလိုဖြစ်နေမှာဖြစ်မနေဘူးလားဘယ်တော့ကောင်းတာ juicy သူ့မှာအရသာခံစားနိုင်စွာမရှိဘူးမရှိရင်ခင်မဲတို့အကျိုးရှိအောင်မလားမရှိအောင်ဘယ်တော့ပြင်ပြေးပြေးတချွတ်မပြင်တဲ့လူတွေတပုံကြီးအဲ့ဒါအတ္တသမပဏိတိမနေ့ပြန်ချန်ထားတာအဲ့ဒါတည့်ရဟောမရအောင်ဟင်ကိုကိုကောင်မတီးဆောက်ရင်ကာယကံဝစီကံမနောကမပြုတ်ပြင်မှုဆိုရင်ဘယ်လို့မှဂျိုးစီပွားဖြစ်ထွန်းစေအောင် juicy โอเคဒီမ okay. ှာပုတ်ပိစကတ္တပုန်ညာတလာတော့ရှိကောင်းမှုကံရှိတာမင်္ဂလာမှန်းနေတိုင်မဲ့ไอ้หลောက်เผียျက်စွာဗျာဟောတယ်လို့ဥသမီอยู่စားရှိရเสียတော်ကြီးတွေလည်းမอยู่စားဘူးအထခราဆရာတွေတိကာဆရာတွေလည်းမอยู่စားဘူးမอยู่စားတော့အူးစွာကောင်းမှုပြုခြင်းဟာမင်္ဂလာဟောဒီလိုပါသားဗျာမယ်ဗါတယ်ဗါတယ်လူတစ်ယောက်နဲ့တစ်ယောက်တွေးလိုက်တယ်แกတွေးလိုက်တယ်နဲ့ပြုံးပြလိုက် ပြုံးလေးနဲ့နှုတ်ဆက်လိုက်အပြုံးပြရဲဆိုတာမကောင်းဘူးလားကောင်းမှုလားကောင်းမှုပါကောင်းမှုကြည်ကြည်လင်းလင်းသူ့ကိုတွေ့ရတာကြည်နူးတယ်ဝမ်းသာတယ်ချေနတ်တယ်လက်ခံတယ်ဆိုတော့အကျောင်းသူ့ကိုဂုံပြုတ်လေးစားသောအဖြစ်အသိမပြုတ်ရတာဟမ်အဲ့တော့အဲ့ဒီမှာသူ့အတွက်ကပြုံးပြတဲ့လူတစ်ယောက်ကိုပြန်မျက်ဆောင်ထိုးစေအကျောင်းမရှိပါဘူးခေါ λω တုတ်စေအကျောင်းမရှိပါဘူးတချို့ကတော့အဲ့နှလုံးသွင်းမှန်မှန်မင်းရဲ့စက်ဖြီးနေတာမဖြစ်နေရဘူး ထားလို့ရင်လုံနေတာဒါဆင်ဆဲနေပြုံးလို့ကိုဆဲခံခံရသေးတာတင်ကြောဟမ်သဘောပါလားအဲ့တော့ဇောနှလုံးသွင်းပမာတော့ဒီကပုပ်ဝေဆာကတ္တဘုံညတာရှေးစွာကောင်းမှုပြုလိုက်တယ်နှုတ်ခွတ်ဆက်လိုက်တယ်အပြုံးနဲ့ကြိုးโซလိုက်တယ်ဆိုတာဒါတကယ့်မင်္ဂလာဒါပေမဲ့ဟိုကမင်္ဂလာကိုမယူနိုင်တော့အမင်္ဂလာဖြစ်သွားတာအဲ့ဒါသူ့အပိုင်အဲ့တော့ဥစွာကိုကကောင်းမှုပြုသူဖြစ်ရမယ်နှုတ်ချိုချိုလေးနဲ့နေကောင်းလားလို့မေးလိုက်တာဟာ တရဝရိုင်းခန္ဓာရှိသူတိုင်းဟာအနာရောဂါမရှိဘူးလားရှိပါဘူးဗျာရှင်းနေတဲ့အတွက်နေလို့ထိုင်လို့ကောင်းရလားတက်တော့တက်တာရှိရလားလို့မင်္ဂလာစကားနော်ပဋိသင်္ခာယစကားနော်မਿੱတ္တာစကားဒါမਿੱတ္တာနဲ့မေးတာနေကောင်းလို့မတ်တတ်ကြည့်ချင်နေရဘောကနေကောင်းလို့လှုပ်နေတယ်မေးမေးလောဟွန်းဆိုတော့မင်္ဂလာရှိအောင်တော့ဒီရက်လို့တူကကုသိုလ်ဖြစ်တော့လားအကုသိုလ်ဖြစ်အကုသိုလ်ဖြစ်ပါဘူးဟွန်းအဲ့တော့အကုသိုလ်ဖြစ်တာသူ့အပိုင်းကို့အပိုင်းက ဦးစွာမင်္ဂလာပြုတ်ထားတဲ့လူကလူจิตလူပင်ပေါ့မဲဟုတ်ကဲ့လားအဲ့တော့မင်္ဂလာရှိရင် चित ္တေရှိဟွန်းသဘောပါလားအဲ့တော့ကိုကဥစွာကောင်းမှုပြုတ်နိုင်ရမယ်ဆိုတာအဲကိုလက်တဲ့အစားစားနေလေရော့တစားပါဦးဟွန်းမက်ကလည်းဦးဇင်းတို့ကျုံလိုက်ရတယ်နော်ဧည့်တဲ့ရောက်လာအာကန်သူယဟန်တဝရောက်လာတယ်အော်ဦးဇင်းကြီးကကောင်းမင်းပဲဘယ်လိုလဲဆွမ်းစားပြီးပြီမလားလဲဟာဆွမ်းစားနေတော့ဝင်လာတာဆွမ်းစားပြီးပြီမလားဆိုဟောဘာလို့ကမသိတော့နော် အဲ့တော့တကယ်တော့ကိုယ်ကကောင်းမှုဖြစ်ဖို့ဆိုရင်အာလာလာကျွတ်ကျွတ်အတော်ပဲစွန့်စားပါအောင်စွန့်ပုန်းပေးပါဝန်မထိုင်ပါအောင်ဆိုတော့အဲ့ဒါကုသိုလ်ဖြစ်သွားတယ်။ဟုတ်ပါလားအဲ့ဒီကဏလေးတွေ့လိုက်တဲ့အချိန်မှာပုပ်္ပိသက္ကတပုညတ္တာဆိုတာဥစွာကောင်းမှုပြုနိုင်ရအောင်ကိုယ်ကကောင်းမှုဖြစ်နိုင်တဲ့ဇာခမျိုးကိုရွေးချယ်ပြောရတော့ပါလားအကယ်၍သူကသာမစားဘဲနဲ့လာခဲ့တယ်ဆိုရင်သူ့မှာကောင်းကောင်းပြဿနာတက်သွားပြီ။ကိုယ်လည်းအကုသိုလ်ဖြစ်သွားပြီ။တော့ပါလား ဒါမျိုးအိန္ဒိယလိုလာလို့တော့ဖိရင်ကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးလည်းအဲ့ဒီကြောင်ပြောဘူးတယ်။ဓမေသာအနေတော်လာလို့ကျွေးနိုင်တယ်ဆိုရင်တော့လာပါဝင်ပါစားပါဓမေသာသွားပါလို့ပြောရမယ်တဲ့။ဓမေသာအုံမလားဆိုတော့အဲ့ဒါတက်တက်မစားနိုင်တော့လို့ပြောတာနဲ့လူလူတွေ။သဘောပါလား။အေးဟုတ်လား။အဲ့ဒါဥစဉ်တို့ကတော့ငငယ်တုန်းကတည်းကစားအောင်မလားဆိုတော့ငတ်ပေပင်သိပေပင်မစားတော့ဘူးပြောတာ။จีนတ်ကဲလား။သဘောပေါက်သလား။ ဘုဘိစာကတ္တာပုန်ညာစွာသူကိုမြတ်တာအခင်ရွတ်ထမင်းမစားသေးရင်အခင်ရွတ်သူများလိုအပ်နေသေးရင်ကိုကလည်းအခုစားနေကိုစားနေတဲ့ထဲကတော့ခွဲကြည့်ရမယ်လို့ဒီလိုပြောထားတာပေါ့ဗျရဟန်းတန်ကတော့မှစားနေတုန်းတန်လန်းကြွလာဆွမ်းခံကြွလာအဲစားတဲ့ထဲကလူကောင်းနေတယ်ရှင်းတယ်လားရှင်းပါပြီကြည် ё ကြည်နေတယ်လားရှင်းပါပြီအဲ့တော့ဥစွာကောင်းမှုပြုတ်တဲ့လူဟာလူလဲချစ်တယ်နတ်လဲချစ်တယ်အန္တရကင်းလဲဘေးရှင်းတယ် အအနေဆုံးကုတို့တော့ရနေတယ်။သဘောပါလား။ဒါမှမနဲ့လင်းလာအိယာထပါဘူးဆိုကြဲ့ဦးဇင်းတို့ဗုဒ္ဓန္တနာကိစ္စအမိဆိုလိုက်တယ်။အော်ငါမတည်သေးဘူး။မတည်သေးလို့ဒီနေ့노ထနိုင်တယ်လို့အာလုံးသောတတ္တဝါတွေနဲ့ကျန်းကျန်းမာမာချမ်းချမ်းသာသာနဲ့노ထနိုင်ကြပါစေ။တောင်းမှုမင်္ဂလာများတိုးပွားကြပါစေ။အိယာတွေကမထခင်ကြရင်အချုပ်ကတော့အမြတ်ယူလာပြောချုပ်ကဒီဘက်ရှုံးပါတိတ်ကြောက်တာ။ဟမ် မြေလုံးနှလုံးဖတ်ဆိုနှိုးလိုက်ပြီဆိုတာနဲ့အလကားဖြစ်မခံနိုင်ဘူးအဲ့ဒီကုသို့မရရအောင်လူယူရတာပဲဘုရံတဏနာကိစ္စအမိဗုဒ္ဓေါမိတ္တနာအဉ္ညာနာတိဘုရံတဏနာကိစ္စအမိဓမ္မေါမိတ္တနာအဉ္ညာနာတိဓမ္မန္တဏနာကိစ္စအမိဆိုပြီးတော့မထာမျက်နှာသိမျက်နှာသိရင်မြတ်ဖို့သောပါလားဟာဂျီရောဂျီနတ်တလားသိပါဘူးအဲ့တော့နေတနေ့ထာပြီးဆိုကြရဲအဲ့ရထာပြီးခရိုရဲကအအူးဆုံးကုသို့နဲ့စအဲ့တော့ဘယ်လုံငန်းလဲဆိုကုဆွန်းဆွန်းစားလာပြီးဥစံတို့မှတရတ္တိယချင်းဝတ်တွေရှိတယ် ရန်သင်တာဆိုတော့သွန်းစားလာပြီဆိုကြ래လာကြ래ဆွန်းစားတေ <anal town> ာ့မယ်ဆိုတော့ဒီနေ့ဆွန်းလာကတည်းပုံကိုးရိဆွန်းပို့တဲ့ပုံကိုးအချမ်းပါပါစီချမ်းသာကြပါစီဘေကင်းကြပါစီအန္တရာကင်းကြပါစီမေတ္တာပို့ပြီးမှလာမေတ္တာနဲ့တခါလေကိုကအရင်ဆုံးတို့ကိုကျွေးမတင်အောင်ကျူပိုဂျိုပြီးတော့ကုទိုလ်လုပ်တာရှင်းလားတို့အိမ်ပါလဲအဲ့ဒါပဲခင်ဗျားတို့အတဲ့သူများချက်ပြီးသားလာစားတယ်ဆိုတော့အော်တို့ချက်ပြုတ်ထားလို့စားရတယ်ချက်တဲ့ပြုတ်တဲ့လူတွေချက်ချက်ပြုတ်ကျွေးမွေးတဲ့လူတွေချမ်းမှာပါစီချမ်းသာပါစီဘေကင်းပါစီအန္တရာကင်းပါစီဟော เมตตาฤโปပြီးသ no. ွ <qu> ာ <bah>, းကိုကကုသအအုပ်ပြုပြီးကဖြစ်ရှင်းလားကုသဥအောင်ပြုနိုင်တဲ့ပုဂ္ဂိုလ်ဟာเนาะရှင်းရဲဆရာအเจ้าရှိဘယ်တော့မှာရှင်းရဲလာမို့ခုနတယောက်တယောက်ပြုံးပြလိုက်တယ်ဆိုတာလေးကိုအဲ့ဒီမှာစာထဲမှာဖတ်ရင်းနေတွေ့တာဆရာတော်ကြီးမြတ်ရှင်းပြထားတယ်အဲပုဂ္ဂိုလ်တယောက်ဗောနိကဲပြောနေအချိန်ကြီးကပြည့်နေတဲ့အတွက်အများကြီးပြောချင်မရတော့လို့မြန်မြန်လေးပဲပြောလိုက်မယ်ပုဂ္ဂိုလ်တယောက်ကတဲ့ ဘုရားတစ်ခုမှာယဟန်တာမဏီတပါးကိုကြည်လင်နဲ့စိတ်နဲ့ကြည်ဖြူတဲ့မျက်လုံးနဲ့เนาะဗါတယ်ဗါတယ်ကြည်လင်စိတ်နဲ့ကြည်ဖြူတဲ့မျက်လုံးနဲ့မကြည်မဖြူကြည်ရတယ်ခင်ဗျားတို့သိတယ်မလားသိပါတယ်တတ်လက်တတ်တယ်မလားเนาะမျက်စောင်းထိုးတာတော့မျက်မှောင်ကုတ်တာတော့အညွန့်เนาะနော်ကြည်ကြည်လင်းလင်းစိတ်နှလုံးကြည်ကြည်လင်းလင်းနဲ့ပီတိဖြစ်တဲ့အကြည့်နဲ့တဏှာဗေမဏ္ဍာကိုဖူးတွေ့ရတယ်အဲ့ဒီမျက်လုံးလေးကြည့်ခဲ့တာ ဘာမှမလူခဲ့ဝမ်းတန်းခဲ့ဘူးเนาะအဲ是老是老是老့ဒီជីခဲ့တဲ是老是老့ကုသိုလ်ရဲ့ကျေးဇူးကြောင့်ကြဘာပေါင်းများစွာသူ့မျက်လုံးဟာជីလင်းနေတယ်တောက်ပနေတယ်ဘယ်တော့မှမျက်စိမုံကျင်းမျက်စိဝေဝါးခြင်းမရှိဘူးလေမျက်လုံးဖိတ်လာတယ်ဟောဘောပါလားပါပါပါជីရောဂျင်းလားမရှိပါဘူးဥသူမင်ကားမျက်လုံးလုံးလိုမျိုးပြောတာနေမုန်းជីလိုက်မျက်စိပေါင်းကမရှိဘူးဟဲ့လားမျက်မှန်ချွလိုက်မှမြင်ရတော့ เดียวเมื่อลงမျိုးပြောล่ะเนาะไอ้โหลอณีจิรแล้วม่องนี่อเวจีจิรแล้ววาตนาเนาะเอออุเซยก็ซึนซ่าเลยอ๋องาตูเมียกูโตๆไม่จีไม่เล่นជីเก๋บูราไปนี่มาเว้ยเออจุกูไม่จีได้ลูกนี่เลยตะบุงนี้เว้ยอ๋อห่มมาบ่กูก็มาญูสูแกยิงกูแหละญูสูคันมากูก็ซ้อมย้อมแกยิงซ้อมย้อมคันมาน้ออุเซยน้อจีแน่เดดิ ဘုရားရတရားတော့အကြောင်းတရားတွေကြီးတော့အရှင်ဘုရားအရှင်ဘုရားကိုတင့်ဘလူတွေပြောအပြောမှာဗောပြောပါစီငါအကျွေးတခုကြီးွားပြီအရှင်ဘုရားဘလူကဘယ်လိုပုတ်ခတ်နေဩကောင်းတာဗောငါအကျွေးတခုကြီးွားပြီဝတ်ကျွေးဆတ်ဖို့ဖြစ်လာရတာညာဝတ်ခံတာလေရှင်းရလားအဲ့တော့ဒုလူတွေကအခုဦးဇင်းတို့ဟာကဘာကြီးအပါဝင်တက္ကလောကလုံးကိုကဲကျင်တာတက္ကလောကလုံးရောက်ရက်ခတ်နေတာလေစိတ်ထဲမှာစဖြစ်ကြတဲ့အ탄ကြားကြတဲ့ဩဒီ covid-19 ဆိုတော့အတန်လေးစကြတဲ့အနေကတည်းကကမ္ဘာကြီးပြစီတော့မယ့်တကမ္ဘာလုံးဒုက္ခရောက်တော့မယ့်အတည်လေကြုံမြင်နေတယ်တို့ဘာလော့က်ဒေါင်းနေဘာတွေမှမချခင်နေရတိနေတော့ပြီဒါကတ်ယောကအဲ့တော့ဒီလောကလုံးလွတ်မြောက်ကြပါစေညေအေးကြပါစေပိုတတ်နိုင်တယ်ယန္တနာတို့ဘာညာညှုပ်စွန်းနိုင်တဲ့ပုံကိုဖြစ်ချင်တယ်ဒါမှမစွန်းဘာဖြစ်လို့တော့ဆိုတော့ဘာဖြစ်လို့ဟမ် ရှင်းကောင်းမှုမပြည့်စုံဘူးလေမြတ်စွာဘုရားရှင်ကိုလိုမာကြီးဝေသားလီပြည်ကိုသွားကယ်ဟုတ်တယ်နော်အခုစင်းဘသူကြောင့်လို့မင်းတင်တယ်လေဆိုတော့တရားဟောဘူးလေပြန်ရှာပြီးຫນာကြည့်ကြဘသူကြောင့်လို့မင်းတင်တယ်ဆိုတော့မြတ်စွာဘုရားသွားကယ်တယ်ကယ်တဲ့ခါကျတော့နတ်ရော်ဂလုံးရော်ငကားရော်အပါဝင်ပေါ့မြတ်စွာဘုရားရတနာတော့ကြီးအရှင်အာနန္ဒာကိုတင်ပေးတယ်ည300ရွတ်လိုက်တယ်တကယ်တော့မြတ်စွာဘုရားဝေသားလီပြည် ဘောကိုဂင်းကမြစ်ထဲကနေခြေတော့လန်တင်လိုက်တာနဲ့ပေါခရဝတ်မိုးကြီးယွာချလိုက်ပြီးတော့အဲဒီမှာလူသေးကောင်းတွေအကုန်မျောသွားပြီးကန်ယောဂါစပြီးတော့ဖြေရှင်းပြီးတခါတဲ့ဒီမင်္ဂလာယရနာသုတ်ပုရိတ်တော်ကြီးယွတ်လိုက်တာရာဏိဒာဘူတာဏိဆိုတော့ပုရိတ်ကြီးဖျန်းတာနဲ့ဘလူးတွေပြေးပြီးနော်အဲဒါဓာတ်လေးယွတ်လိုက်တိုင်းဗုဒ္ဓဂုံတော်ဓမ္မဂုံတော်သစ္စာဆိုပြီးယွတ်လိုက်တိုင်းအနာယောဂါဖြစ်နေတဲ့လူတွေဒီပုရိတ်ကြီးမှန်တာနဲ့ကြမ်းမာပြီးထလာတယ်ဆိုတော့အာတိတ်ဆွမ်းတာပဲ ရန်နေရာပြောတော့သိသွားနာမြတ်စွာဘုရားတကူတော်ဆိုတော့မြတ်စွာဘုရားအဲ့မှာပြန်ရောက်တော့ရာဇဂိုကြီးပြန်ရောက်တဲ့အခါမြတ်စွာဘုရားပြောတယ်မင်းဒါဘူးကြောင်းထင်တယ်ဆိုတော့မြတ်စွာဘုရားတကူတော်လို့ထင်တာမဟုတ်ဘူးတဲ့ငါတကူလည်းမဟုတ်နတ်ဒေဝတာတွေရဲ့တကူလည်းမဟုတ်ဘီမာတွေရဲ့တကူလည်းမဟုတ်တဲ့ငါဘဝတစ်ခုကပြုတ်ခဲ့တဲ့ကောင်းမှုကုသိုလ်ကြောင့်အဲ့ဒီကုသိုလ်အချိန်ကြောင့်ဟုတ်ပလိုက်အဲ့တော့ तू ပုံနာကြီးဘဝမှာသူသား ပစ္စည်းကဗုဒ္ဓတပါးရဲ့ဇီရီကိုပူဇော်ခဲ့မှုတဲ့ကုသိုလ်ကောင်းမှုเนี่ยအဲ့ဒီကောင်းမှုเนี่ยငါကယ်ခဲ့တာတဲ့။ gain ရှင်းရသလားအဲ့တော့လုံလောက်တဲ့ကောင်းမှုမရှိရင်ကယ်လို့မများဘူးသဘောပါသလားအဲ့တော့ဒါမို့လို့ဥစ္စင်းတော့ဟိုငယ်ငယ်တုန်းကစဉ်းစားတယ်ငါဒီတိုင်းပြည်ကြီးအုပ်ချုပ်ရင်ဘယ်လိုလုပ်မလဲအော်ကျွန်တော်မောက်ကုံဖြစ်တော်မှာပေါ့ ဘာလို့ဆိုကိုရိုးဘောဟာကိုတောင်มาหลုံล่องออกมาชาနိုင်ดีใจบีจีตบีลงสวยง่ากั่นเนี่ยมาผิดနိုင်หึโกกั่นเนี่ยไม่หลုံล่องหูโกก็หลုံล่องแต่กั่นရှိเกပြูมาอมยาชั้นอองငိမ့်ชั้นอองตายาอองหลုတ်ไปလို့ญาณအဲ့တော့ဥစ္စာအ maneiras ตริฐาជីเนี่ยဩ ดีหลุดุฤดีอาลงโอ้อติญญันปิโซภิรลลัดตอนญิงชันตอนตายาตอนอสัตตมิในโลกะตะคุปဖြစ်ໃສຈင်ໃလိုက်ດາဖြစ်ໃສຈင်ໃလိုက်ດາဟိုລົງກະແပြંປຽດແລຊັນໃດເວະບໍ່ລົງມາຜິດໄຫນດາເລຜິດອ່ອນລົງບໍ່ປິໄຫນດາເລຊໍກູມາກັນຊ້ວອ້ຫຼົງລ້ອງຫມູຫມຊິຫມຊິດໍອ້ໃສຊ້ວອ້ແຫນຊ້າຫມະກວ່າກູກໍກໍກູດີຊောက်ຈິງຊໍໃສຊ້ວອ້ຈະດໍແລລົກຈິນຫນາແລະຍາມຍາ ပြန်မော်တာဖြစ်တော့ဒီနေ့ ठी လဲဇန်လဲမရအပိန်ញင်လဲမရတော့မကင်နိုင်ဟုတ်ဗျာသဘောပါလားမပါဘူးဂျီရောဂျီနေတလားမရှိပါဘူးဘာလိုအားဟင်လောနောက်တဲ့အခုသူဟေးပုပ်ပေစကရပူဦးစွာပြုတ်အပ်တဲ့ကောင်းမှုလုံနေတာမျိုးရှင်းသလားရှင်းပါကောင်းမှုအခြေခံမပြည့်စုံရင်ကိုလိုကျင်တဲ့ဘန်းတိုင်းမရအခုကဲခင်ဗျားတို့ ပြောတော့มั้ยเฉยๆไป9นาทีจ่อไว้นะอะคู่แม่พูนี่ไปยาไปล่ะยาไม่ได้ครับบาโลโลแม่พูยาได้แต่กู้ตัวเค้าเค้ารู้มาไม่ใช่สิบูဆိုแล้วอภิเด้จินะล่ะจินะครับไอ้กู้ตัวอโลโลยาล่ะมาล่ะไม่ได้ครับฮะเปลี่ยนสงเสรีตรีเปลี่ยนสงเสรีตรีลงมาล่ะไม่ได้ครับจินะนะเนาะถ้าเพียงหลုံล่องแต่กู้ตัวยาออกอะคู่บัวมา လက်ဦးမှုရအောင်ကုသိုလ်ယူဖို့လိုอะมรัวเออဥစဉ်ရတော့အားလုံးနဲ့ကြိုက်တဲ့တရားပြောရင်ကုသိုလ်လက်ဦးပါစေရှင်းလားဘာလည်းဘာလည်းကုသိုလ်လက်ဦးပါစေကျေးဇူးရှင်မဟုเสียတော့ဗျာကြီးအဲ့ဒါပြောတာအသေးမဥกินအဲဒါဟာဗျာဒါဗျာခမရလို့အသေးဥသွားရင်ခမရလို့တော့ကြသွားရင်ဘာမှရလိုက်မှာမဟုတ်ဘူးရှင်းလားအဲ့တော့အခုကစပြီးတတိထား ဝရိယဆိုင်ပညာနဲ့ကြည့်ဘယ်သူကောဘယ်သူကြည့်ကြလဲကိုကိုကိုကြည့်ကို့လိုအပ်နေတဲ့တိလာသမารိပညာရအောင်ထူအောင်มาကျန်တဲ့နော်ထူတော်မို့ဥ봉နေတိုင်းมาလဲဒီထူတော်မို့ဝိပဿနာလန်းစင်นี่ဟောနေပြီအဲ့တော့အဲ့ဒီဝိပဿနာလန်းစင်တဲ့အนูကိုကိုကိုပြေစုံအောင်တိဆောက်လို့မရဘူးလားမရပါဘူးအေးဒါလေးကိုမှတ်ထားပါအဲ့တော့ဒီနေ့နှစ်ခုပြောတယ်ပရိဓူပဒေသာဝတာနော်လိုက်ရှာနေမဲ့အစာပရိဓူပဒေသာဝတာဖြစ်တော့အရက်ကိုတိဆောက်လို့မရဘူးလားမရပါဘူးတိဆောက်อยู่じゃ ဟုတ်ပြီလားကို့အတွက်သီလတိုးပွားအောင်တမားဒီတို ए, းပွားအောင်ပညာတိုးပွားအောင်ရောက်ရအရေးနေရာဌာနမှာစူးစမ်းလိုက်ပါရောက်တယ်မလားရောက်တဲ့အရေးမှာစူးစမ်းနေရာလိုက်ရှာနေလို့ပြီးမှာမဟုတ်ဘူးရှင်းတယ်နော်တခါပါတဲ့ဗမာလူပြောခုနကပါတဲ့အေးကုသလူ့ရာယူကို့မကို့စကားမဟုတ်တာတွေလျှောက်လျှောက်ပြခင်ဗျာជីကျဲမပြောစမ်းပါနဲ့ပြီးဘာမှလက်မမိမှာမဟုတ်ဘူး ਨੇ ဟမ်ဟုတ်ပြီလား กู้โตยี้มาละมะเนเน่น้อมกระจัยเน่ดาပြောดากู้โตละอู้มุยะอ๋องอยู่จ้าရှင်းမလားแกดาเปิ้นตณียะซะบิตริธาบริยาสัยปัญญาเนจี้ဘုဂိုလ်ဘုဂိုလ်จี้ဘုဂိုလ်จี้ဘုဂိုလ်จี้တော့တကယ်ရှိတာခန္ဓာဘယ်နှပါး5ပါး5ပါးတကယ်ရှိတာခန္ဓာ5ပါးပဲအချင်းချုပ်ရင်ယုတ်တရားเน่ယုတ်နဲ့အလုံးကမြဲတော်တရားလားမမြဲတော်တရားလားတကယ်ဆိုခင်ဗျားတို့မမဲ့ဖို့ရနိုင်တဲ့အသိပညာတွေရှိသလားနော်အဲ့ဒါကိုละอู้မှုသာရရင်ခင်ဗျားတို့ရမလားမရဘူးလား ยามมายามขนานฆาบဆိုတာလည်းသိနေပြီယုံနဲ့ဆိုတာလည်းသိနေပြီဖြစ်ပြက်ဆိုတ <max 4> ာလည်းသိနေပြီဘာမှမလိုတော့ဘူးခင်ဗျားတို့ရှင်းရလားတကယ်လက်ဥအောင်လုပ်ရင်ဥနိုင်မူးနိုင်ဒါဖြင့်ခန္ဓာပါတိစ္ဆာဥပါတိစ္ဆာទីတယ်ညာကသိပါတိစ္ဆာទីရာကဥပါတိစ္ဆာမကတိစ္ဆာဆိုလာပြီဆိုတာနဲ့အမှားတရားတွေအကုသို့တရားတွေလာအောင်မလားမလာဘူးမလာရင်ຫນောင်းခန္ဓာမလာတာကတိစ္ဆာဘယ်နှချက်က အဲဒီကဲဒေသလေးချက်ပြန်လည်း kait မသားလည်းတန်တရာဝတ်တွင်းကလွတ်ကင်းမှဖြစ်တဲ့အတွက်မမိတ်မလျော်မပေါဆသောတတိပျှော့သောဇွဲလုံးလာဝိရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်တရာကျွတ်လွတ်နိုင်ရေးအတွက်မပြတ်ဦးစားပေးပြီးတော့ပฏิရူပဒေသာဝတ္ထအယပုပ်္ပိစကတပုံညတ်တာဖြစ်အောင်တခါတဲ့ကုသိုလ်လက်မနေကြစီပဲနဲ့ကြိုးစားကြလို့နေစားစွာနဲ့တိုက်တွန်းနေတဲ့နားကြစို့ के आलों တင်မလင်ခွေထိုင်တိုင်းဒူးထုတ်တိုင်းတိုင်းအရိယာဘုံမြတ်တအောင်ထိုင်ပါပြီးရင်ခမမမထာကောင်းမမထာလက်ဖွာနှစ်ဖက်ရှေ့လက်မှထိုင်ချင်းတိမယ်အရိယာဘုံစိတ်တိုင်းကြရင်မြက်လွာလေးချနာသီးစုံပါသတိကလေးလေးဖြီးပြီမှန်မှန်ရှုမယ်ဖြီးပြီမှန်မှန်ပြန်ထုတ်မယ်ဝွားဝါရှုမယ်ဝွားဝါထုတ်မယ်စိတ်မပြန့်လွင့်စေနဲ့မတွွေွေစေနဲ့

တဏိတာမှာတဏိလည်းမလွတ်ပါစေနဲ့မကြခင်ချိန်တွင်းမှတရားချပါမယ်။တရားချတဲ့အကမှာတရားချခြင်းနဲ့စိတ်ကလေးကနံတရားတရားချလိုက်တာရုပ်တရားယုံနာနှစ်ခုကိုညာတစ်ခုနဲ့ဆင်ကျင်ပြီးတော့တရားချပေးပါ။အလုံးတရားချပေးနိုင်ပါပြီ။ အလုံးတရားချပြနိုင်ပါပြီ။အလုံးတရားချပြနိုင်ပါပြီ။ယခင်မအလုံးတရားချပြနောက်မိမိတို့ဖြည့်ကျင့်စီဘူးခင်းကြတဲ့ဒါနသီလဘာဝနာကောင်းမှုကုသိုလ်အသီးအသီးကိုအာယုံပြုပြီးတော့ကပ်သုံးပါးပဲဆက်ရောက်နေကြသူများရံသမျိုးငါးပါးပဲဆက်ရောက်နေကြသူအပေါင်းတို့အဘေးဒုက္ခအန္တရေ အသေးသေးမှကိဝိလွမြောက်ကြပါစေကြောင်းกรุณาရှိရှု၍သစ္စာပြုကြပါစို့သောတံသာสีဘုဒ္ဓဒိနောလောကံတကူဝိတုເຫຈີນာသစ္စာဝစေနာဒုက္ခမௌ ਸੰ ตุပါဏိနော မြတ်စွာဘုရားသည်ဘဝရေရင်ကိုကုမြောက်ဝိဖြွေလောကဤအဆုံးတို့ရောက်လျေလောကကိုတည်တော်ပုဂ္ဂိုလ်သည်အကေွင့်ဖြစ်အပ်ဒီကဲသူဖြစ်သည်ရှိသောဒီမံတော်သစ္စာစကားကိုဆိုခြင်းချာ တတဝါအလုံးတို့သည်ဆင်းရဲဒုက္ခအပေါင်းမှာကင်းဝေးလွတ်မြောက်နိုင်ကြပါစေဂုံတည်းယတိတန်တိကမောမဲ့ောမောခောစစ္စန္တိကံဒုက္ခဟိတ ినా သစ္စာဝဇ္ဇေနာ ทุกข์มุจจันตุบาณิหนะเมตินิพพานตุยอดฌานตยาภิยินิพพานทีแลเอกันสิ้นศีลฉันตตอตยาติอเกยยิภิอัติเกตุภิติสีดออิมันตอทิสาสกาโกสู่จินจา တတဝါအလုံးတို့သည်ဆင်းရဲဒုက္ခအပေါင်းမှာกินဝိလွတ်မြောက်နိုင်ကြပါစေဂုံတည်း။သံဃောစေတ္တကန္တာရောပညာခေတောအနုဒရောဣတိနာသစ္စာဝဇ္ဇီနာဒုက္ခမုတ် ਸੰ တုပါဏိနော တံဃာတော်သည်တန္တရာခိယေကိုကုမြောက်ပြီဖြစ်၍အတုမရှိသောကုသုံးမျိုးစီကိုစိုက်ပျိုးရာလေယာမြေကောင်းတစ်ဖွဲအကေ၍ဖြစ်အပ်ဒီကဲသူဖြစ်သည်ရှိသောဤမန္တောတစ္ဆာဇကားကိုဆိုခြင်းချောင် တတဝါအလုံးတို့သည်ဆင်းရဲဒုက္ခအပေါင်းများกินဝိလွတ်မြောက်နိုင်ကြပါစေကောင်းတည်းတာတုတာတုတာတုတတဝါမြဲမိဒုက္ခအန္တရအသေးသေးမှกินဝိလွတ်မြောက်ကြပါစေကြရုဏာရှိရှုသစ္စာပြုပြီးတဲ့နောက် Công chúng cha ta mình là bóng nệm đi dùng gì trong mít trà gì lâu già bảo giúp lâu giờ nhà xua tát đâu và cha ta cố xây nhẹ và gì ốp và yếm bị kính sinh già và gì. လုံး종များစွာတတဝချမ်းသာကိုဆိုင်မြဲပါစေឧបယံပေးကင်းစင်ဝိငိမ့်ကြပါစေလုံး종များစွာတတဝချမ်းသာကိုဆိုင်မြဲပါစေ ပပရမေကစဝရေကပစလ်ပလြင်အျြင်ကရကပစအရသေြင်အျြင်ကရကပစစရလြင်အျြင်ကရကပစ။

အချင်းသေးခြင်းအချင်းချင်းကင်းရှင်းကြပါစေ။ဆင်းရဲလို့ခြင်းအချင်းချင်းကင်းရှင်းကြပါစေ။တတဝခသိတရားကိအငြင်းကြပါစေ။တတဝခသိတရားကိအငြင်းကြပါစေ။ တတဝခသိတရားကြီးအင်းညံ့ပါစေတာတာကဲအားလုံးမြည်တို့ဒီနေ့တရားပွဲတွင်ဓမ္မဒါနကုသိုလ်ရှင်များဖြစ်ကြတဲ့နဖက်မိဘများအာအမှုထား၍ဘုံဘူးဖြိုးလင်းထွန်းတွတ်တင်းထွေ မြတ်မလေးဒီဆောက်လုပ်ရေကောမဏီမိသားစုနဲ့တို့ပြုကြရတဲ့ကောင်းမှုကုသိုလ်စုစုကိုအမြတ်တမ်းပြေဝေကြရအောင်။နိုင်စုအရှင်ဖေယျအရှင်ဖေယျတပည့်တော်တပည့်တော်မတို့သည်တပည့်တော်မတို့သည်ယနေ့ယခုတပည့်ယခုလူတိုင်းရသောဘုရားရသောဒါနကုသိုလ်ဒါနကုသိုလ်ဆောက်တည်ရသောဒါနတည်ရသောတရဏဂုံတရဏဂုံသုံးပါးနဲ့တကွာ တိလကုတုတိလကုတုတရားဘာဝနာတိလဘာဝနာနာယုမတ္တာနာယုမတ္တာ بوا မြာကြရတော့ဘာဝနာကုတုဘာဝနာကုတုကောင်းမှုအဆူစုတို့သည်ကောင်းမှုအဆူစုတို့သည်ဒုက္ခခသိဒုက္ခခသိငင်းညာမံညေနိဗ္ဗံကိုညေနိဗ္ဗံကိုရရရန်ကြောင်း မညံဖူညံဗောဓိညံဤဗောဓိညံဤထထောအပန်းထထောပါဗျဖြစ်ပါစေသားဖြစ်ပါစေသားအရှင်မြတ်ဖုရားဖြစ်ပါဗျာဒီကောင်းမှုဒီကောင်းမှုအဆုစုတို့ဤအဆုစုတို့ဤအဖို့ဘာကကိုအဖို့ဘာကကိုအထူးအဖြင့်အထူးအဖြင့်မိခင်ဖခင်မိခင်ဖခင်ကျေးဇူးရှင်တို့အား၎င်း စေယသခင်စ right. ေယသခင်ကျေးဇူးရှင်တို့အားလကောင်ကျေးဇူးရှင်တို့အားလကောင်ဒီတရားပွဲသို့စေယပွဲသို့ကြွရောက်လာသောဆရားနာပြိဿတ်တို့အားလကောင်ဆရားနာပြိဿတ်တို့အားလကောင်လူရန်ကြသောလူရန်ကြသောအလုရှင်တို့အားလကောင်အားလကောင်ဝေယဝဆာစေယဝဆာဆောင်ရွက်ကြသော กุตุโชนโตอาลกังตะบิโดตุอิก้าวหมู่อโพโกญ่อเล่นตองต่าสร้างซาเนยะสีดอบวาสะเสตโจสะขะเกจะโตโบหังบวหังมิหังภะหัง ဆွေမျိုးမိတ်ဆွေအပေါင်းတို့နှင့်လက်ရှိဘွားကိုသောနာအိမ်သောနာရက်ွယ်သောနာကြောင်းသောနာမြို့နေသောနာဓမ္မာယုံသောနာတောသောနာတောင်သောနာမြစ်သောနာ ပင်လေသမုတ်တရားနေနတ္တလနတ္တໂມນတ္တອະລີນတ္တບໍມະຊູລຸກຂະຊູອາກາດຊູທັມມະເດວານັມຍະນະກັງນັພອງດູອະລະກັງກາຕະນາໂດອາ ဆောင်ရှောက်ကုန်သောဆောင်ရှောက်ကုန်သောပရိယာယ်ွယ်ဝင်းပရိယာယ်ွယ်ဝင်းဘင်္ဂရုံဘင်္ဂရုံအရှင်မြတ်များဤတကားအရှင်မြတ်များဤတကားလုဏ္ဏမြစွာလုဏ္ဏမြစွာတတဝါတို့အား၎င်းတတဝါတို့အား၎င်းနတ်တို့တ نين နတ်တို့တ نين ကြာမင်းကြာမင်းငရေတို့တ نين ငရေတို့တ نين ယမမင်းယမမင်းရေမြေတ نين ရည်ရှင်မေအပေါင yes ်းတို့နေရည်ရှင်မေအပေါင်းတို့ဇတုလောကပါဠိဇတုလောကပါဠိနမင်းကြီးလေးပါးတို့အားနမင်းကြီးလေးပါးတို့အားအသဒါ၍အသဒါ၍၃၁ဘုံ၃၁ဘုံကျင်လည်ကုန်သောကျင်လည်ကုန်သောဒုခိတာဒုခိတာတတ်တော်အပေါင်းတို့အားတတ်တော်အပေါင်းတို့အားကုဇုအမြား ဘေဝေင့ပါကုန်၏ဘေဝေင့ပါကုန်၏ထိုထိုတတ္တဝါအပေါင်းတို့သည်ထိုထိုတတ္တဝါအပေါင်းတို့သည်ဘုရားတပိတော်တို့နှင့်ဘုရားတပိတော်တို့နှင့်ကောင်းမှုအဖို့ကိုကောင်းမှုအဖို့ကိုထတ်တူထမြအမြရာကြ၏ထတ်တူထမြအမြရာကြ၏ကိုစိတ်နှပြာစံမာစံမာချမ်းသာစွာနှင့် ทิสสานญันอลินทิสสานญันลิ้นปล้นลินบาซีกงตรีปล้นลินบาซีกงตรีกุโธอเมยอเมยอเมยอยู่รอมูจะบากงหลอทาลูทาลูกุโธ Amya am ya, am y mu gia ba lo ta được ta ပါတူအလုံးသောသူတော်ကောင်းပေါင်းတို့အစဉ်ဤယေဟံဖြစ်သီးမှဆာ၍ယနေ့တိုင်အောင်ပြုအပ်ခဲ့သောဓမ္မဒေသနာယကောင်းမှုကုသိုလ်ကံဖြာပြအနမတ္တကသန္ဒရာမယနေ့တိုင်အောင်ဖြည့်ကျင့်စီးပွားခဲ့သောဒါနသီလဘာဝနာကောင်းမှုကုသိုလ်ဖြာပြဘုဒ္ဓသာသနာအကျိုးဆောင်လုပ်ငန်းသူမင်္ဂလာမိသားစုများမှပြုအပ်ခဲ့သောကောင်းမှုကုသိုလ်တို့အားယနေ့ကြွလာယောဂီသူတော်စင်ပေါင်းတို့နှင့်တို့က မြန်မာနိုင်ငံတော်အမိတိနေရကြကုန်သောလူနာများစွာတည်းသောတတ္တဝါ၊ကဘာစွာကဘာသာတတ္တဝါအလုံးတော်အားကုသအမြပြေးဝေပါ၏။အလုံးတော်သူတော်ကောင်းပေါင်းတို့သည်ကောင်းမှုကုသိုလ်အဖို့ပါကကိုအမြယရကြကုန်သည်ဖြစ်၍မသူတော်တရားပေ။အယူမှသောဘိမှအ мян ဆုံးကင်းဝေးလွတ်မြောက်နိုင်ကြပါစေကုန်တည်း။ မမလေးရီးစ် ఇం ဂျင်နီယာရင်းကွန်မဏီလီမိတက်မှာအလူငွေ73ကျပ်ခွင့်ရသားသမီးများစုပေါင်း၍အလူငွေ73.3000 900ကျပ်မိခင်ကြီးဒေါ်တင်တင်ညိုမှာအလူငွေ1000ကျပ်ကွယ်လွန်သူဦးခင်တိတ်အားရည်စူး၍ဒေါ်စန်းစုမီတာစုမိမိမျိုးမှာအလူငွေ5000ကျပ်ဦးကျော်ခင်ဒေါ်စန်းရီမီတာစုမိမိမျိုးမှာအလူငွေ300ကျပ် တေဇုရှင်မိဘနှစ်ပါးအားရည်စူး၍ဒေါ်မမာအေးဆွေမြောက်ကလာပါမ55နှစ်ပြည့်မွေးနေ့ကုသိုလ်ကိုရည်ရွယ်၍အလှူငွေ9000ကျပ်ပွဲလွင်သူဖခင်ကြီးဦးထွန်းကြည်အားရည်စူး၍တမီဒေါ်မြင့်မြင့်တန်း၊ကိုရင်ပြည့်နယ်ဖခင်မျိုးနယ်အင်ကျူးကြည်ရွာမှအလှူငွေ9000ကျပ်ဦးလာမျိုးဒေါ်မြင့်မြင့်ခင်တမီမာဖြူဖြူဆွေမိသားစုရန်ကုန်မြို့မှအလှူငွေ9000ကျပ် ဘယ်လုံးသူနဖက်တော်မိဘများအားရည်စူး၍ဥသိန်းထွန်ဒေါ်နီလာအာမိသားစုမြမကုံရီအိမ်ယာမှအလွန်ွေတသိန်းကျက်ဟော်တယ်နေရွှေမိသားစုအောင်မန်းမျိုးမှအလွန်ွေ၃သိန်းကျက်တတီတို့ကိုထဲဝင်လူဒန်းထားကြပါရဲ့ရှင်လူဒန်းမှုအဆုစုအတွက်တာဓု၃ကျိန်တူတူခေါ်ဆိုကြပါသရှင်တာဓုတာဓု သာဓုမနှက်ပြံတနင်္ဂနွေနေ့ည9နာရီမှလည်းတရားပွဲကိုအတူတူဆက်လက်နာကြားကြဖို့ဖိတ်ခေါ်ပါရစေဓမ္မမိတ်ဆွေများအားလုံးစိတ်희ချမ်းသာခြင်းကိုယ်희ချမ်းမခြင်းနဲ့ပြည့်စုံကြပါစေလို့သူမြင်္ဂလာအဖွဲ့သားများမှမေတ္တာပို့ဆုတောင်းအပ်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ရှင်